မမသွာမမြင်ငါဝိဇာကြောင့်ချမ်းသာလိန်တို့ကြီးညောကိုလည်းသုံးမျိုးမှုကံပြုစီမံ၍ဝိညာဉ်တွေသဏ္ဍယုတ်ကလည်း600အာယတနာဖတ်တာ600ပြာဝေဒနာကြောင့်ဖတ်တာ600ပြာဝေဒနာနဲ့တဏှာ600တန်းဖတ်တာ600ပြာဝေဒနာကြောင့်တဏှာ600တန်းဥပါဒာဟုဖြစ်ရန်ကြောင်းကဆင်လောင်း၍အဲဒီသေးသမုပ္ပါခေါင်းစဉ်ဆောင်ဖို့မှာဝေဒနာကြောင့်တဏှာ600တန်းဆိုတာဒီနေ့ကပြောခဲ့ဝေဒနာကြောင့်တဏှာ600ပါးတွေဖြစ်ပွားနေကုန်။ဉာဏ်ကနေပြီးဝေဒနာဖြစ်တဏှာဖြစ်ပွားတာ။ကြာရကနာရကစာရကတွေးထီရကသိကုသနာကြံစီရကခံစားမှုဝေဒနာလေးတွေဖြစ်ခြင်းအကြောင်းပြုပြီးတော့တဏှာတွေကံမဲ့မှု၊သာယာမှု၊သာလာမှု၊တောင်းတာမှု၊လိုချင်မှု၊ခင်မင်မှု၊တွေ့ရာမှုတွေတဏှာတွေပြင့်နေတယ်။ဒီနေ့ကပြောခဲ့ပါပြီ။အဲဒီတဏှာငြိမ်းအောင်လဲရှုဖို့မှပုံနေဒီနေ့ကပြောပြီးပါပြီ။မရှိမမတဲ့ပုဂ္ဂိုလ်တွေမှာသွား၆ပါးကပေါ်လာတဲ့အာယုံအကြောင်းပြုပြီးတော့ခံစားမှုပြုခံစားရလို့ခံစားရတဲ့အရာသာလေးခံစားပြီးတော့ကံမဲ့မှုတဏှာတွေဖြစ်နေအဲဒီခံစားမှုဖြစ်ရမှာကျူမှတ်ပြီးတော့အမှန်တိုင်းသိသွားလို့ရှိရင်ကံမဲ့ဆာလောင်မှုတွေမပြေဘူးခံစားမှုတွေဖြစ်တိုင်းဖြစ်တိုင်းရှုဖြစ်တိုင်းဖြစ်တိုင်းရှုတော့ကိုအမှန်သိတဲ့ဝိဇ္ဇာတွေဖြစ်လာဝိဇ္ဇာဉာဏ်နဲ့အဲဝိဇ္ဇာဖြစ်လာလို့ရှိရင်အဝိဇ္ဇာချုပ်ငြိမ်းတာပဲဝိဇ္ဇာဖြစ်ရင်ဝိဇ္ဇာချုပ်ငြိမ်းနေတယ်။အကြောင်းလင်းပေါ်လာတဲ့အခါကာလမှာအမှောင်ပြောက်တယ်။အမှောင်ရှိနေရင်အကြောင်းလင်းမရှိဘူး။အကြောင်းလင်းပေါ်လာရင်အမှောင်ပြောက်တာ။ညာခါကာလမှောင်ကြတယ်။ဒါတွေကနေပြီးတော့မိကြီးချလိုက်လို့ကျင်းဒီကားအကြောင်းလင်းတွေပေါ်လာ။အကြောင်းလင်းတွေပေါ်လာတဲ့အနေနဲ့အမှောင်ကြီးပြောက်ဒါမင်းနဲ့ထိုးလိုက်လည်းနိဒာမင်းနဲ့ထိုးလိုက်လည်းဒီလိုအယောင်လေးတွေပေါ်လာမှောင်နေပြောက်သွားဒီကျေစုံလျာစည်းကြတာလေးရှိတယ်လျာစည်းကြတာအဲလျာစည်းကြလိုက်လို့ရှိရင်လဲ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 ဆိုရင်ဒီခါလေးအဲဒီလက်သက်ချင်းလေးမှာတော့မှောင်ပြောက်သွားတာလင်းလာရင်မှောင်ပြောက်မြဲအဲလားလို့ပဲဝေဒနာခံစားမှုတွေဖြစ်တိုင်းဖြစ်တိုင်းဟာကျွတ်မှပြီးမှန်တိုင်းသိရင်ဝိဇ္ဇာညာနေဖြစ်တယ်ဝိဇ္ဇာဉာဏ်နဲ့ဖြစ်တော့အဝိဇ္ဇာဆိုတဲ့မသိတာတွေပြောက်ဝိဇ္ဇာကဖြစ်ပြနေတဲ့တရားတွေအမှန်တိုင်းသိသွားတယ်ခံစားမှုသဘောလေးတွေဟာဝိညာဉ်နာယုတ်တလာရဏဖာသဝေရဏဆိုတဲ့၅ပါးသောတရားပေါင်းနေရမြင်နိုင်ကြတဲ့ဒွါးချောက်ပါခဏမစက်ဖြစ်ပြနေတာတွေကိုရှင်ရဲမှရင်ကိုယ်ပိုင်ဉာဏ်နဲ့သိသူပြောလို့ပြောအသိမဟုတ်ဘူး။မရင်မရင်ပိုင်းခြားပြီးတော့သိပါတော့။သို့တော်လည်းဘုရားခဏလေးရှိုံနေကြတော့မရှိဘူး။ကျိုးကလွယ်လွယ်ကူကူလေးပြောတတ်ကြတယ်။ဒါလေးစိတ်နဲ့စိုက်ပြီးတော့ကြည့်နေရင်အကုန်လုံးသိတာပဲပြောတယ်ကျိုးက။အဲဒီလိုလွယ်လွယ်ကူကူလေးတော့ဖြစ်ပြက်ကမမကန်ကန်မသိဘူးတော့အကြမ်းမြင့်တော့သိမှာပေါ့။အဲဒီအကြမ်းမြင့်သိတာကိုပဲတချို့ကကြီးကျယ်ချဲ့ပြီးတော့တကယ်ဘယ်လိုသိမှအမှန်နဲ့ဆိုပြီးတော့ပြောဟောနေတဲ့ပုံစံတွေရှိတယ်။အဲ့ဒါကအကျဉ်းသိတာကစိတ်ကူးတီတွေပါနေတယ်မသိကျဘူးရှေ့ခေတ်ယုံနာလေးကိုစိတ်တိုင်းစိတ်တိုင်းလာပြီးတရားမှတ်နေမှနေတာလည်းပဲညာတော်အချင်းဆိုရင်အခုကာလပုဂ္ဂိုလ်တွေဟာဒီရက်လောက်နဲ့လည်းပဲမသိရပါဘူးဒီဖြစ်ချက်ကနေရက်နောက်လည်းမသိရဘူးမနာညာတဲ့ပုဂ္ဂိုလ်မှာ3ရက်3ရက်လောက်ကြာမှသူကနည်းနည်းသိတာအဲ5 6ရက်9ရက်စီကြာရင်တော့သိရပါပဲအဲဒီလိုမှသူတိုင်းမှာတိုင်းချစ်ပြီးတော့ပျောက်သွားတာလေးတွေပြီးတာတပိုင်းစီတပိုင်းစီလေးချစ်လိုက်ကြောက်လိုက်အဲ့ဒါကတော့မစဉ်းစားရဘူးမတွေးရဘူးမကြံရဘူးေသူများပြောတဲ့ဇာသမားပြောတဲ့စကားနောက်ကိုတန်ရောင်လိုက်ပြီးတော့သိရတာမဟုတ်ဘူးတကယ်ကိုချစ်ပြီးပြည့်သွားတာလေးသူလက်နဲ့ကန်ကြည့်တယ်လို့သူဇာသိတာပဲအဲ့ဒီလိုပြီးတော့မမြဲတဲ့တရားတွေပဲလို့အမှန်တိုင်းသိတာဝိဇ္ဇာညာ
မမြဲတာတွေပြီးတော့ဆင်းရဲတွေပဲလို့ဆင်းရဲဆိုတာလည်းအခံခက်တယ်လို့တော့မဟုတ်ပါဘူးအားကိုးစရာမရှိဘူးမူလကတော့ယဉ်မြင်ကြတွေ့ကြုံခံစားနေရတာတွေဟာငါပဲလို့ထင်တယ်ခဏမစက်ပြည့်နေတယ်လို့လည်းမထင်ဘူးအများကြီးရှိနေတယ်လို့ငါကောင်းကောင်းနေတွေ့တဲ့အခါကောင်းခံစားရတယ်မကောင်းတာနဲ့တွေ့တဲ့အခါမကောင်းတာခံစားရတယ်ငါတယောက်တည်းပဲခံစားနေတဲ့အနေလို့ထင်နေတာပေါ့ဒီလိုထင်းနေတာသူအကူစရာတွေရှိနေအခုမကောင်းတာခံစားနေရမယ်တော့ကြာကောင်းမှာပဲဆိုပြီးညှို့လင်းစရာတွေရှိအဲဒါတန်းနိုင်လို့ရှိရင်အကြောင်းညှို့ရင်ဖြင့်အကြာကြီးတဲ့ကောင်းခံစားနေနိုင်တယ်လို့ဒီလိုလဲအောင်းမယ်လုံလာဝူရိယနဲ့အထုတ်လို့ရှိရင်ဖြင့်အေးအစဉ်သာဝရချမ်းသာနေအောင်လည်းပဲပြုပြင်လို့ရနိုင်တယ်လို့ဒီလိုအကူနေကြအခုအတိမှအမြင်မှန်နေရလာတဲ့အခါခဏမစဲပြည့်နေတာတွေတွေ့ရတာဟုတ်ခဏမစဲတခါလဲပေါ်လာလိုက်ကြောက်သွားတာပေါ်လာလဲကြောက်သွားခဏလေးပဲအထားမခံဘူးဒါလေးကောင်းတာဆိုပြီးနှလုံးသွင်းလို့နှလုံးသွင်းနေတုန်းကြောက်သွားမရှိဘူးအဲဒီလိုခဏမစဲဖြစ်ပြည့်နေတာတွေကိုအမှန်တိုင်းသိရတော့အားကိုးစရာမရှိဘူးအများအားခံစားနေတဲ့ငါကောင်ကြောက်သွားတာပဲဘာမှအားကိုးစရာမရှိဘူးဒါတော့ပြည့်လိုက်ပြည့်လိုက်နဲ့ဆင်းရဲတွေပဲလို့ရှင်းမှုနဲ့ပြမှုကအမြဲနှိမ့်ဆက်နေပါဘောသာပြီးတော့သူဖြစ်ပေါ်လာတယ်ပြီးရင်လည်းပြည့်သွားတယ်ဒီဘက်ကဖြစ်ပေါ်လာနောက်ဘက်ကပြည့်သွားတယ်ပြည့်မှုနဲ့ပြည့်မှုကနှစ်ခုဖိညပြီးရန်သူညောက်ကြတယ်ဝိုင်းပြီးတော့နှိမ့်ဆက်နေသလိုပဲအဲဒီလိုဖြစ်ပြမှုကမြဲနေဆက်နေလို့မိမိတဏှာဖြစ်ပြနေတဲ့တရားတွေဟာအကုန်လုံးဘာမှအားကိုးစရာမရှိဘူးလို့ဆင်းရဲတရားတွေပဲလို့ဒီလိုသဘောပေါက်တာပေါ့ဒီတဲ့အခါရခဲ့တာမဟုတ်ဘူးဒုက္ခဝေဒနာတွေကဒီတဲ့အကောင်းနေပါပဲအရာတော့မကဲ့ဘူး။ဆံရခဲ့တဲ့ဥစ္စာဒုက္ခဝေဒနာတွေကဆံရခဲ့ပြညာတွေကဆံရမကဲ့ပါဘူး။ဖြစ်ပြမှုကြောင့်ဆင်းရဲနေ။အဲ့ဒါတွေအမှန်တိုင်းပြီ။အမှန်တိုင်းပြီးတော့တမ်းမဲ့မှုတဏပဲဖြစ်တော့မလဲ။တမ်းမဲ့စရာသားရစရာမရှိဘူး။မြဲတာလည်းမရှိဘူး။ချမ်းသာတာလည်းမရှိဘူး။ငါကောင်းတော်ကောင်းလည်းမရှိဘူး။သူဟာသူသဘောတရားတွေဖြစ်ပြီးပြည့်နေမမြဲတဲ့တရားတွေကြီးတဲ့ပဲ။အမှန်တိုင်းပြီးတော့တမ်းမဲ့စရာတဏှာမဖြစ်နိုင်တော့ဘာမှမဟုတ်ဘူးတဏှာကြီးလားအဲဝိဇ္ဇာသိညာဖြစ်ရင်တဲ့ဝိဇ္ဇာကြောက်တယ်ဝိဇ္ဇာကြောက်တဲ့ပုဂ္ဂိုလ်မှာတဏှာလည်းမဖြစ်တော့ဘူးတဲ့အဲဒီတဏှာကြီးမှုဒီနေ့ပြောပြပါလိမ့်မယ်အဲဒီနေ့ပြောမှာကတော့တဏှာ6တန်းဥပါဒံဥပါဒံတဏှာ6တန်းကဥပါဒံဖြစ်ပေါ်တဏှာပစ္စယဥပါဒံသနာပစ္စယသနာဟုသောအကြောင်းညာဥပါရဏံဆွဲလမ်းမှုဥပါရဏံဤသံဘဝတိဖြစ်ပေါ်ဤသနာအကြောင်းဥပါရဏံဖြစ်ဤဓမ္မေတာယာပဲသနာရှိနေလို့ဥပါရဏံဆွဲလမ်းတာတဲ့ဆွဲလမ်းနေဆိုတာဥပါကပြင်းစွာလွန်စွာအာရဏကဆွဲကြိမ်ဆွဲကြိမ်နေထုတ်ကြိမ်နေအရဏအဆွဲယူတယ်ထုတ်ယူတယ်တိုင်ထားတယ်အဲတော့အလုံးကိုပြင်းပြင်းထန်ထန်ဆွဲကြင်ထားတဲ့ဥစ္စာဥပါဒဏ်လို့ခေါ်တယ်ဆွဲလန်းခြင်းဆိုရင်မမာတဲ့ကြဆွဲလန်းခြင်းနဲ့ဥပါဒဏ်ဆွဲလန်းတဲ့သဘောပဲအဲဒီဥပါဒဏ်က၄မျိုးရှိတယ်ကာမှုပါဒဏ်ကာမဥပါဒဏ်ဒိဋ္ဌုပါဒဏ်နဲ့ဒိဋ္ဌိဥပါဒဏ်သီလဝတ္ထုပါဒဏ်နဲ့သီလဝတ္ထဥပါဒဏ်အတ္တဝါရုပါရံအတ္တဝါရဥပါရံ၄မျိုးရှိကာမှုပါရံဆိုတာကာမဂုဏ်အာယုန်ဝိထုတွေကိုပါရတတ်မဲ့ပြီးတော့ဆွဲလာတာကာမှုပါရံဆိုရဲကာမအာယုန်မျိုးပါရနိဗ္ဗာန်တမ်းမဲ့ဆွဲလန်းသည်တဲ့ကမ္မူပါဒာနဲ့အဲဒါလေးအရင်ဆိုကြအောင်လို့ဒီမှာပြောကြတယ်ကာမအာယုံကိုကာမအာယုံကိုမာယာနှစ်ပဲမာယာနှစ်ပဲတမ်းမဲ့ဆွဲလန်းတာကတမ်းမဲ့ဆွဲလန်းတာကကာမှုပါရံကာမှုပါရံကာမအာယုံကိုကာမအာယုံကိုပါရနှစ်ပဲပါရနှစ်ပဲတ
မ္မေဆွဲလန်းတာကကမ္မေဆွဲလန်းတာကကာမှုပါရံကာမှုပါရံကာမအာယုံကိုကာမအာယုံကိုကာယာနှစ်သက်ကာယာနှစ်သက်တမ္မေဆွဲလန်းတာကကမ္မေဆွဲလန်းတာကကာမှုပါရံကာမှုပါရံကာမအာယုံကိုကာမအာယုံကိုကာယာနှစ်သက်ကာယာနှစ်သက်တမ္မေဆွဲလန်းတာကကမ္မေဆွဲလန်းတာကကာမှုပါရံကာမှုပါရံဧသုရမကာမအာယုံကိုကာယာနှစ်သက်ကမ္မေဆွဲလန်းတာကကာမှုပါရံကာမအာယုံကိုကာယာနှစ်သက်ကမ္မေဆွဲလန်းတာကကာမှုပါရံကာမအာယုံကိုကာယာနှစ်သက်ကမ္မေဆွဲလန်းတာကကာမှုတရားတွေကိုကာမအာယုံလို့ခေါ်တယ်။အဲဒီအာယုံတွေကိုကာမရာဂကိလေသာမကင်းတဲ့ပုဂ္ဂိုလ်တွေအကုန်လုံးလိုချင်ကြ၊သူပါလဲလိုချင်တာ၊ငါပါလဲလိုချင်။အကုန်လုံးလိုချင်ကြတယ်ကာမအာယုံဝတ္ထုတွေ။ကာမအာယုံဝတ္ထုကအမျိုးအစားခွဲလိုက်လို့ရှိရင်၅မျိုးရှိတယ်။အသင်းအာယုံ၊အပန်းအာယုံ၊အနတ်အာယုံ၊အရသာအာယုံ၊အသွေးတိအာယုံတို့၅မျိုးရှိတယ်။အစင်းအာယုံဆိုမျက်စိမြင်ကောင်းတဲ့အစင်းတွေပေါ့မျက်စိမြင်ကောင်းတဲ့အစင်းတွေတက်ရှိတဲ့မဲ့တက်ရှိတဲ့မဲ့အစင်းတွေပဲမျက်စိချင်းမြင်ရတဲ့အသက်ရှိဆိုလို့ရှိရင်လူပုဂ္ဂိုလ်တွေယောက်ျားမိန်းမဗာသမီစသည်တို့ပေါ့လေတက်ရှိအဲဒီဇွဲနွားသင်မြင်စသည်တာတွေလည်းပါတယ်အရေးကြီးဆုံးကတော့ယောက်ျားမိန်းမအာယုံနေရဗျာအရေးကြီးဆုံးပါပဲလားအဲကာမရာဂအနေနဲ့ကိလေသာတွေဖြစ်တာကတော့ဒီအာယုန်တွေအရေးကြီးဆုံးအာယုန်တွေပဲလို့အဲဒါအစင်းအာယုန်တွေတဲ့မျက်စိမြင်ရတဲ့အစင်းကဒါအသက်ရှိအာယုန်တဲ့မဲ့အာယုန်တွေကတော့အသုံးဆောင်ဝတ္ထုပစ္စည်းတွေပေါ့အဝတ်အစားလုံကြီးရှိတယ်အင်းကြီးရှိတယ်ခေါင်းပေါင်းရှိတယ်ဘဝရှိတယ်လက်ဝတ်လက်စားတွေရှိတယ်ပြီးတော့ ठी တို့ဘနတို့အိယာနေရာတို့အိင်းတို့အဲချန်တို့ဝင်းတို့သစ်ပင်တို့ဝါတို့စသည်ချင်းပေါ်လေဥစ္စာမျက်စိရင်မျက်စိတွေရှုကြည့်ကောင်းတဲ့ကိုယ်ပိုင်ပစ္စည်းရဲ့နေရာချင်းသိမ့်ပိတ်ထားတဲ့ဝတ္ထုပစ္စည်းတွေကိုယ်ရင်မဟုတ်တော့လည်းပဲသုံးဆောင်ပြီးဝဲလို့ຢါကောင်းတဲ့ဟာတွေဒီဥစ္စာတွေအသားရစရာဥစ္စာတွေသာမြင်လို့ကောင်းလို့ကြည့်လို့ကောင်းတဲ့ဥစ္စာတွေကလည်းကာမအာယုံဝတ္ထုတွေသာကံကုန်အာယုံအစင်းအာယုံနေပဲအစင်းဆိုပေမဲ့လည်းမျက်စိမြင်ရတာလေးတွေမဟုတ်မြင်ရမှုဤတရားဝတ္ထုတွေပါတက်ရှိတဲ့မဲ့ဝတ္ထုတွေပါအကုန်လုံးပါပဲအဲလူပုဂ္ဂိုလ်မှာဆိုရင်ယောက်ျားတဏ္ဍာမှာရှိတဲ့အစင်းဆိုရင်ယောက်ျားကိုကြီးတကူလုံးအကုန်လုံးပါပါမိန်းမတဏ္ဍာမှာရှိတဲ့အစင်းဆိုရင်မိန်းမကိုတကူလုံးပါပါလေဟုတ်လားအကုန်လုံးသူသိတဲ့ဒါဒီအစင်းလေးတွေထုတ်ပြီးတော့ဒါလေးတွေသဘောကျတာမဟုတ်ဘူးအကုန်လုံးပဲအစင်းကနေပြီးတော့ဆက်သွယ်ပေးတယ်လို့ဖြစ်တာပေါ့။အာယဝတ္ထုကြီးတစ်ခုလုံးကိုသာနှစ်သက်ဖို့ရအစင်းကနေပြီးတော့ခေါ်ယူတယ်လို့ခေါ်ယူတယ်လို့ပဲ။အမှန်နဲ့နားထောင်ပြီးတော့အမှန်နဲ့နားထောင်ပြီးတော့ဉာဏ်သူကိုရှာတဲ့ပုဂ္ဂိုလ်များအမှန်မြင်လိုက်လို့ရှိရင်အဲ့ဒီအတန်ကနေပြီးတော့ခေါ်လိုက်တယ်လို့ပဲ။အမှန်ရှိရဟာဒီမှာပဲဆိုပြီးတော့ဒီမှာရှိတယ်။ဥမာတော်လိုက်တဲ့သတ္တဝါတွေအဲတော့လိုက်တဲ့ဟိုရင်မုဆိုးလိုပါတော့ဆိုရင်တော့ဘုံသတ္တဝါကောင်းနေညီရန်ပြုတာနေနားထောင်ပါနားထောင်ပြီးတော့ဘယ်ရမှာတရားရှိတာပဲဆိုတော့အပန်လိုက်အပန်ကနေပြီးတော့ဒီမှာဒီသူအလိုရှိတဲ့သတ္တဝါဒီမှာရှိနေတယ်ဆိုတာသူသိရအပန်ကနေပြီးတော့သူဆက်ွယ်ပြီးတော့ပြေးအဲ့ဒါလိုပဲအစင်းကနေပြီးတော့ဆက်ွယ်ပြီးတော့ပြေးအာယုထူကြီးတစ်ခုလုံးကိုသူသာရပြီးတော့သွားသို့သူအပန်မှာလည်းဒီတိုင်းပဲအပန်မှာလည်းပဲသက်ရှိအတန်သက်မဲ့အတန်လေးအတန်ဆိုလို့ရှိရင်အတန်လေးတွေမဟုတ်ဘူးအတန်ကိုပြုလုပ်တဲ့ပုဂ္ဂိုလ်ပါသွားတယ်အတန်ပြောဆိုတဲ့ပုဂ္ဂိုလ်ဒီတော့ဒုရိယာတွေပါလေဆိုရင်ဒီမဟုတ်ပြုပြီးတော့ပေးတဲ့ပုဂ္ဂိုလ်တွေပါသွားအတန်ကုန်ပါသွားတယ်ချင်းတွေပါလေဆိုလို့ရှိရင်ချင်းတွေမဟုတ်ချင်းဆိုတဲ့ပုဂ္ဂိုလ်ပါပါသွားလေလူစားအဲဒီဥစ္စာတာယာစရာပဲအနအစင်းအပန်းအနအနဆိုရင်
နာလို့ချူလို့ကောင်းတဲ့အနအနနေမှုတွေပေါ့လေပန်းတို့ဒီမှုတွေနသာတို့ပန်းရှင်မှုနသာတို့ဤတရားဖြစ်တဲ့ဝုထုပန်းရှင်မှုနသာတွေလိမ့်ကြပြီးတော့ထားတဲ့လူပုဂ္ဂိုလ်တွေကဒါတွေအကုန်လုံးပါပါနမအရာပါအရာလားဆိုတာကစားတော့စရာအရာပါသာသနာ့စီအရာတွေဒါတွေကတော့စားတော့မယ်သူကထင်ကြနေအဲ့ဒီအရာတွေချက်ပြုတ်ကျွေးမွေပြုပြင်ပေးတဲ့ပုဂ္ဂိုလ်တွေလည်းပါသွားတယ်ပြီးတော့ပရိဘောဂရာသဆိုတာရှိသေးတယ်ပရိဘောဂရာသလည်းစားတော့ဝါသာမဟုတ်ဘဲနဲ့သုံးဆောင်ရလို့အရာသာရှိတယ်လို့ထင်နေတာရှိတယ်ကိုခင်မင်းနှစ်သက်တဲ့ပုဂ္ဂိုလ်ကပြုပြင်ပေးတဲ့ဥစ္စာဆိုရင်ပူကောင်းတယ်လို့သူကထင်တတ်တယ်သူကဘာပဲလုပ်ပေးပေးပေါ့လေဟိုကလေးပဲပြုပြင်ပြီးတော့ပေးအိယာနေရာလေးပဲပြုပြင်ပြီးတော့ပေးအစသာရရပါလေတကိစ္စလေးမလို့ဆောင်ရွက်ပြီးတော့ပေးတာဟာအဲဒီကိုခင်မင်းနှစ်သက်တဲ့ပုဂ္ဂိုလ်ဆောင်ရွက်ပေးလို့ရှိရင်သဘောကျသေးလေးကလေးမိတို့ပေးလေတာနဲ့သူသဘောကျตายအနေနဲ့အင်းကိုယ်လေးပါလေရပေးလေတာလေကွန်စားရတဲ့ပုဂ္ဂိုလ်ကသဘောကျတာပဲအဲဒီလိုဥစ္စာလေးတွေပေါ့သုံးဆောင်စရာအာယဝတ္ထုကလေးတွေကိုတဏှီးနည်းနဲ့ပြုပြင်ပြီးတော့ပေးအဲဒီပြုပြင်ပေးတာဟာပြုပြင်ပေးတဲ့ပုဂ္ဂိုလ်အပေါ်မှာသူကပါရနှိမ့်သက်မှုတွေဖြစ်တယ်ပရိဘောဂရတာခေါ်တယ်ပရိဘောဂရတာခေါ်အဲဒါလည်းရာသယုံထဲမှာသူထည့်ပြီးယူရတယ်အရာသာအာယုံအတွေ့အထိအာယုံဆိုတာကတော့ကိုယ်နဲ့တွေ့ထိရတယ်တက်ရှိတဲ့မဲ့အဲအိယာနေရာကစပြီးတော့တွေ့ထိရတဲ့အာယုံဝတ္ထုတွေရှိတယ်အဲ့ဒါလည်းပဲအကုန်လုံးပဲတွေ့ထိစရာလေးတွေ့ထိတဲ့အစိတ်ပိုင်းလေးတွေမဟုတ်ဘူးအဲဒီအိယာနေရာတွေ့ထိတဲ့ဆိုအိယာနေရာကြီးတစ်ခုလုံးပါသွားတာပဲလူတွေ့ထိတဲ့ဆိုရင်လူပုဂ္ဂိုလ်ကြီးတစ်ခုလုံးပါသွားတာပဲအဲဒီကာမဂုဏ်အာယဝတ္ထု၅ပါးတယ်ပြီးတော့ဒီကာမဂုဏ်အာယဝတ္ထု၅ပါးကိုရရရအကြောင်းဖြစ်တဲ့အသုံးဆောင်ပစ္စည်းတွေအိယာအဲနွားကြွယ်ဆင်းမြင်းရွှေငွေဥစ္စာအလုတ်တက်ကြီးတွေပါရရောပေါ့လေအကုန်လုံးအဲ့ဒါဒီကာမဝဋ်ထုတွေခေါ်တယ်ဒီဥစ္စာတွေအခုစီးပွားရေးတွေပါလေလောက်ကိုင်းနေတဲ့အလုဌာနာတွေဝဋ်ထုပစ္စည်းတွေအချွေရာနေပါရေပါအကုန်ပါသွားတယ်ဒီမှာခိုင်းစီတဲ့ပုဂ္ဂိုလ်တွေပါရရောအဲ့ဒီဥစ္စာတွေဟာကာမဝဋ်ထုတွေပဲဒါရီယာကာမရာဂမကင်းသေးတဲ့ပုဂ္ဂိုလ်တွေအကုန်လုံးကလူကျင်ရတယ်လူကျင်ရမရသေးတဲ့ပုဂ္ဂိုလ်ကဒီဥစ္စာမျိုးရကျင်ကောင်းတယ်ဆိုတာလေလူကျင်ကြမလူကျင်တဲ့ပုဂ္ဂိုလ်မရှိဘူးလာပေးမယ်ဆိုလို့ရှိရင်လက်ခံမဲ့ပုဂ္ဂိုလ်ကြီးတွေပဲဟာတော်ပါပြီမလူကျင်ပါဘူးလို့မရှိဘူးသူလူကျင်နေတာအဲຢာပြီးသားပုဂ္ဂိုလ်တွေကလည်းတိုးတိုးပြီးတော့လူကျင်နေကြတယ်ဒါမှအာယဝတ္ထုတွေပွားလာပွားကျင်နေတယ်မလျော့ကျင်ဘူးလျော့သွားမှသူစိုးရည်ဒါကြောင့်သူကာမလူကျင်စရာတွေကာမိတိတိကာမောကာမိယတိအလိုရှိရာဣဇသမထေရံကာမောကာမနိလူချင်းစရာတွေလူရှိရတဲ့တရားတွေပဲလူချင်းစရာတွေပဲလောကမှာလူတွေကလည်းလူချင်းစရာဖြစ်အောင်လည်းဖန်တီးတယ်လူချင်းစရာဖြစ်အောင်လို့ပဲတမင်ကဖန်စီရတယ်အခုကုန်ပစ္စည်းတွေထုတ်လို့တဲ့ဆိုတဲ့ပုံကိုယ်တွေကလူချင်းစရာဖြစ်အောင်လို့ဖန်တီးတယ်ပစ္စည်းတွေအမျိုးမျိုးထုတ်လို့ပစ္စည်းအမျိုးချင်းတူပေမဲ့လို့အဲသူပစ္စည်းကိုပို့ပြီးလို့လိုချင်အောင်လို့ဘယ်လိုလုပ်ရင်ကောင်းမလဲဆိုတာကြံပြီးတော့သူကစီးတွင်တယ်။အကြောင်းအစင်းအမျိုးမျိုးလုပ်တယ်ပုံသဏ္ဍာန်အမျိုးမျိုးလုပ်တယ်။အခုခေတ်ကြောင်းခေတ်လဲနဲ့စေခေတ်တုန်းကဝတ္ထုပစ္စည်းတွေနဲ့ခုခေတ်ဝတ္ထုပစ္စည်းတွေအမှန်ကနားကွာသွားတယ်ဝတ္ထုပစ္စည်းတွေ။အဝစားတွေကစပြီးတော့အကုန်လုံးအများကြီးကွာသွားတယ်။ကောင်းတယ်ကောင်းအောင်လို့ပြုရင်ပြလာကြတယ်။ညင်ညထားတွေမော်တော်ကားတွေဆိုရင်လည်းဒီရှေ့တုန်းကလည်းအခုကလည်းပုံမဲကွာသွားတယ်။အဲ့ဒီလူတွေလူချင်းအောင်လို့အဲစာရေးတဲ့ခေါင်းတိန်တို့ကလောင်တန်တို့ကစပြီးတော့ပေါ်လေတာအဲ့ဒီလည်းပဲသူကပြုပြင်နေသူကနောက်ပုဂ္ဂိုလ်တွေကသွင်းဆွဲပြီးတော့လူတွေလူချင်းအောင်တမင်တကာလုပ်အဲ့ဘက်မဲ့ဝတ္ထုပစ္စည်းတွေတဲ့ကြီးဝတ္ထုပစ္စည်းတွေကလည်းမြင်လို့ရှိရင်ပြင်းနှစ်သက်စရာတရားစရာဖြစ်အောင်လို့ပြုပြင်ကြတယ်ကိုယ့်ကိုယ်ကိုမျိုးမျိုးသူတွေအဘောစားတွေပါတဲ့အချင်းစင်းနေတဲ့မျိုးမျိုးပြုပြင်ကြလူချင်းစရာဖြစ်အောင်တမင်တကာဖန်တီးပြီးတော့နေကြအဲ့ဒီမင်းကဖန်တီးတဲ့အတိုင်းမြင်လို့ရှိရင်မြင်တဲ့ပုံကိုယ်ကလိုချင်တယ်ကြားရင်ကြားတဲ့ပုံကိုယ်ကလိုချင်တယ်လိုချင်စရာတွေတဲ့သူကလည်းလိုချင်ငါကလည်းလိုချင်အဲ့ဒီလိုချင်စရာရှေ့လို့ဒီဥစ္စာကာမဂုဏ်တွေခေါ်တယ်ကာမအာယုန်တွေခေါ်တယ်တဲ့အဲ့ဒီကာမအာယုန်တွေကိုဘာယာနှစ်သက်တတ်မဲ့ဆွဲလန်းတာတဲ့ဘာယာနှစ်သက်ယုံလေးဆိုရင်တော့
ပထမရာဂသာတာနှိမ့်တဲ့ယုံလေးမယမိကသာနှိမ့်တဲ့နေတာရာဂသာတာနှိမ့်တဲ့ယုံလေးအဲ့ဒါကတော့တဏှာပဲရှိသေးတယ်။တွဲနေပြီဆိုလို့ချင်းမရသေးတဲ့ဥစ္စာလည်းပဲမရမနေတော့ဘူးရကျင်နေပြီ။ရပြီးသားဥစ္စာတွေလည်းမဆုံးလို့နေတော့ဘူးတဏှာဆိုရှင့်နေပြီဆိုရင်အဲ့ဒါဥပါဒါခေါ်တာပဲတွဲနေပြီ။ပထမသီလိမတော်တဲ့ပုဂ္ဂိုလ်ပထမတော့ခါသာတော့စိတ်တောက်ကျင်တော့တည်ပြီးတော့မကောင်းဘူးကွာမစွဲသေးဘူးနောက်ကြစွဲသွားတော့ချက်လို့မရအောင်ဘုန်းသားရတဲ့ပုဂ္ဂိုလ်ပထမအစားကြီးမစွဲသေးဘူးနောက်ကြတော့စွဲသွားတော့ချက်လို့မရအောင်အဲ့ဒါလိုပဲသူကဥပါဒါကစွဲလာမိပြီဆိုလို့ချင်းဒီအာယုံနဲ့မချက်ချင်တော့ဘူးဒီအာယုံမှာစိတ်ကစွဲဒီအာယုံနဲ့တွေ့ကြုံခံစားရတာဟာကောင်းတယ်ဆိုပြီးတော့အဲတွေ့ကြုံခံစားခြင်းနဲ့စိတ်တည်းပဲများနေတာပဲဒါချက်လို့ကိုမရတော့ဘူးဥပါဒါနေတဲ့ကာမအာယုံနေကာမအာယုံကိုပါရနှစ်တဲ့တတ်မဲ့ဆွဲလန်းတာကကာမဥပါဒံကာမဥပါဒံအဲ့ဒါကလည်းဘယ်ကဖြစ်လာလဲဆိုတဏှာကြောင့်ဖြစ်တာတဲ့တဏှာကပထမစပြီးတော့ပါရနှစ်တဲ့မှုလေးဖြစ်တာအနုလေးပေါ်လေပါရကနှစ်တဲ့ခန္ဓာလေးပထမစပြီးတော့ဖြစ်မြညာကနေပြီးတော့ကောင်းသွားဆိုပြီးသဘောကျသဘောကျပြီးနောက်ထပ်မစဉ်းစားလို့ရှိရင်ဥပါဒံမရောက်ပါဘူးသကထကစဉ်းစားတယ်ဒါလေးပြန်ပြန်စဉ်းစားတယ်ပြန်ပြန်စဉ်းစားတော့ဆွဲလန်းလာတယ်ဆွဲလန်းလာတယ်ဒါလေးတို့ကြမခွာကျင်တော့ဘူးစီတယ်မှလည်းခါတယ်ရစ်ပြီးရစ်ပြီးနဲ့ဒါလေးကမခွာကျင်တော့ဘူးဘာညာဒီအယံလေးမရရအောင်လို့သူကြမ်းဆောင်းလာအဲ့ဒီကိုသူရောက်တော့ကြမ်းဆောင်းလာတော့ဟိုဘက်ရောက်သွားပြီဆွဲလန်းလာဟိုဘက်ရောက်သွားပြီသူကဝင်နေခါလာကာမဘဝတွေရောက်သွားမှလည်းအဲ့ဒီရောက်သွားမှလို့အဲဆွဲလန်းလာအဲ့ဒါကာမအာယုန်တွေကိုကာမအာယုန်တွေကိုပါရနှစ်တဲ့တတ်မဲ့ဆွဲလန်းတာကကာမုပါဒံ။ကာမုပါဒံဒီကာမုပါဒံထားပါအောင်လို့တရားအခုတော့သေယူလေးတွေကောင်းလေးတွေရင်ပေါ်ရမယ်။ပြီးတော့မှဥပါဒံနေပြီးတော့ဘဝဖြစ်ဖို့ဝါရမှာ။အဲဒီကာမအာယုန်တွေကိုဆွဲလန်းတာဟာလူချင်းစရာအနေနဲ့ဆွဲလန်းတာဟာတဏှာဆိုရက်တမ်းမဲ့မှုပါရမှုလေးရှိလို့ပဲတဲ့တမ်းမဲ့မှုပါရမှုတမ်းမဲ့ပါရတာလို့ဆွဲလာတာမပါရတဲ့ပုဂ္ဂိုလ်ပဲဆွဲလာမှာမပါရတဲ့ပုဂ္ဂိုလ်မဆွဲလာဘူးမပါရတဲ့ပုဂ္ဂိုလ်ကလည်းပဲဥပမာထုတ်စရာတော့မရှိဘူးသူကအနာဂါယဟန္တာတွေကြာမှရှိတော့သို့တော်လည်းပဲတဏှာပြင်းတဲ့ထုတ်စရာရှိပါလေကိုယ်အကြိုက်နဲ့မဟုတ်ရင်တော့မပါရဘူးအဲ့ဒါတော့ရှိကိုယ်ကြိုက်နေမှဟုတ်လို့ရှိရင်မပါရဘူးမပါရတော့သူမဆွဲလာဘူးဥပမာဆိုပါတော့တချို့လူမျိုးတွေဒုရိယာတွေအတီးမှုတွေရှိအဲ့ဒါဗမာနာနဲ့မကိုက်နားတောင်လို့မကောင်းကောင်းတယ်လို့မထင်ဘူးမခင်တော့မထင်တော့သူကပါရမှုမဖြစ်ဘူးတနာမဖြစ်ပြရဘူးနာမည်တော့အဲ့ဒီဒုတိယမျိုးမဆွဲလောင်းမှုဒါနားထောင်ကြည့်မှပြီးတော့လည်းမဆွဲလောင်းမှုဟုတ်။ဟမ်။တချို့ဒုတိယနားတောင်မှညီးသေးတာပဲ။နားညီးသေးတယ်ဖြစ်ရတဲ့ကတည်းကလူငုံတိုင်းနေတဲ့ကတည်းကနားတွေကိုနားထဲမှာကိုအကြချင်းကောက်ဖြစ်ပါလိမ့်ရှိတယ်။အဲ့ဒါတွေဘာမှသာယာစရာမရှိဘူး။အဲ့ဒီတော့ဒီသာယာစရာမရှိတဲ့ဥစ္စာကြားကျင်မှပြီးတော့လည်းဒီသာလေးကြားကျင်မှပြီးတော့လည်းစိတ်ကမဆွဲလောင်းဘူး။အဲ့ဒီလိုအားတော့ရှိပါလေ။တချို့လူမျိုးတွေစားတဲ့အစာအယရှိတယ်။အဲဒါတချို့လူမျိုးတွေစားတဲ့အာဟာရကခြားလူမျိုးတွေကဆိုမစားနိုင်ဘူး။တခြားလူမျိုးတွေစားတဲ့တချို့အာဟာရတွေကိုဗမာကမစားနိုင်ဘူး။ဗမာစားတဲ့အစာအယလည်းတချို့ကမစားတာဘူးမကြိုက်ဘူးက။အဲဒီလိုဟာတွေရှိ။အဲဒီမှာတဏှာမရှိဘူး။တဏှာမဖြစ်တော့ဥပါဒါကမဆွဲလောင်ဘူးဒီလိုဟာလေးချင်းအဲဒီလိုဟင်းလေးချင်းစားခြင်းမှာပြီးတော့ဒီလိုသမင်းမျိုးစားခြင်းမှာပြီးတော့ဒီလိုမုံလေးစားခြင်းမှာပြီးတော့ဒီလိုကဆွဲလောင်မှုမရှိဘူး။ဟုတ်တယ်တဏှာမှမဖြစ်ပြရဘူးတဏှာဖြစ်ပြီးမှလည်းဥပါဒါကဖြစ်စေအဲဒါကြောင့်တဏှာဖြစ်ရင်ဥပါဒါဖြစ်သည်တဲ့တဏှာမဖြစ်ရင်တော့ဥပါဒါမဖြစ်ဘူးအဲတနည်းအားဖြင့်ကာမဥပါဒါဆိုတာလိုချင်နှစ်ပက်တတ်မဲ့တဲ့သဘောစီပင်လင်းဥပါဒါမှာပဲတဲ့ရင့်သွားလို့ရှိရင်ဥပါဒါခေါ်တယ်ဘယ်လိုလဲပဲတခါတခါတရားပါတယ်ဆိုတော့လည်းပထမတစ်ခုလောက်ပဲမှတ်မှန်းတစ်ခုသုံးခုမှရင်ရှုပ်သွားနိုင်မယ်ဒါတော့တစ်ခုပဲတော့ပါပြီဒိဋ္ဌုပါဒံနဲ့ကာမုပါဒံမိတဲ့ဒိဋ္ဌုပါဒံဒိဋ္ဌုပါဒံသီလပတုပါဒံအတ္တဝါဒုပါဒံဆိုတာတကယ်ကိုကောက်လိုက်လို့ရှင်ဒီသုံးခုအကုန်လုံးဒိဋ္ဌိကြီးတဲ့ပါပဲဒါပေမဲ့ဒိဋ္ဌိအမျိုးကြီးကွဲနေတယ်
အတ္တဝါရုပါရံဆိုတာကအတ္တကောင်းအနေနဲ့ဆွဲလန်းအတ္တအဆွဲပဲသီလပရုပါရံဆိုတာကတော့ကသူကတော့အကျင့်တရားနဲ့စပြီးနိဗ္ဗာန်ရောက်ကြောင်းအကျင့်အနေနဲ့သူကဆွဲလန်းသူကအဆွဲလန်းတစ်မျိုးစီဒိဋ္ဌုပါရံကတော့ကြံတဲ့ဒိဋ္ဌိတွေအကုန်လုံးလို့ဆိုရမှာပဲဒါပေမဲ့လို့ဒီနေရာမှာဓာတဝုထုကမိစ္ဆာဒိဋ္ဌိကိုသက္ကတာကထုတ်ပြဒိဋ္ဌုပါရံအဲ့ဒါဆိုပါဠိတော်ပါပဲပါဠိတော်ကယူပြီးတော့ပြပါတယ်ဒိဋ္ဌုပါရံဆိုတာဓာတဝုထုကမိစ္ဆာဒိဋ္ဌိပဲဓာတဝုထုကမိစ္ဆာဒိဋ္ဌိဆိုတာဆွဲလန်းစရာဝုထုအာယုံ10ခုရှိတယ်လို့နာတိဒေနံပေးလူချင်းကျိုးမရှိဘူးသာနာပြုတဲ့အတွက်ဘာမှကျိုးမရှိဘူးလို့ဒီကစပြီးတော့သူကပယ်မြစ်ပြီးတော့ယူဆတာအတွေ့ရုပ်ကတော့ကံကံရင်ကျိုးမရှိဘူးလို့ယူဆတာပါပဲဒါပဲအတွေ့ရုပ်ကတော့ကံကုသကံအကုသကံမရှိကုသကံအကုသကံအကောင်းကျိုးဆိုးကျိုးပေးတာဆိုတာမရှိဒါပဲသူကကံကံရင်ကျိုးမရှိဘူးလို့ယူဆတဲ့ယူဝါဒပဲအဲ့ဒီယူဝါဒဟာဝတ္ထုအားဖြင့်သူက10ခုရှိလို့ဒါသာဝတ္ထုကမိစ္ဆာဒိဋ္ဌိပဲ။ဗမာဒိဋ္ဌိဆိုရင်လည်းဒါသာဝတ္ထုကသမ္မာဒိဋ္ဌိကာမတက္ကတာညာပဲ။အဲနာတိဒိဏံဒိဏံပေးလူခြင်းနေနာတိမရှိဘူး။ပေးလူခြင်းမရှိဆိုတာပေးလူခြင်းဒါနအကျိုးမရှိဘူးလို့ဆိုလိုတယ်။နာတိစိတ်ထားတယ်။ဒီကျေပူဇော်ခြင်းပူဇော်ပွဲကြီးတွေပါတယ်ပြုခြင်းလည်းအကျိုးမရှိပါဘူး။နာတိဟုတန်တယ်။အသေးနှွားချင်းပေးခြင်းကံခြင်းသက်ဆောင်ပေးခြင်းသာဒီလိုပေါ်တယ်။အဲဒီလိုဟာလည်းပဲအကျိုးမရှိဘူး။ဒါတော့ဒေကန်ကြီးနဲ့ဆိုင်တဲ့အသုံးပြုပါတယ်။နာတိသုဒ္ဓဒုက္ကဒါနာကာမနာဖလံဝိပါကောသုဒ္ဓဒုက္ကဒါနာကောင်းစွာပြုရမကောင်းစွာပြုရကုန်သောကာမနာကံတော့ဤဖလံကျိုးရင်းသီလဝိပါကောအကျိုးပြသီလနာတိမရှိဘူး။ကောင်းကောင်းပြုတာတော့ဆိုးဆိုးပြုတာတော့အဲဒီလိုကောင်းစွာပြုမှုမကောင်းစွာပြုမှုဒီမှုတွေရဲ့အကျိုးရင်းလည်းမရှိဘူးအကျိုးပြလည်းမရှိဘူးတဲ့အဒီကျေပရိသေရေအကျိုးပေးတာလည်းမရှိဘူးတဲ့ပိုတိကျိုးအသေးနှုတ်ပေးတာလည်းမရှိဘူးတဲ့ဘာမှအကျိုးမရှိပါဘူးတဲ့ဆိုတော့အဲ့ဒါကတော့ကံကံအကျိုးတရိပ်လာတယ်ဒီကတော့ကံရင်အကျိုးတရိပ်ကံရင်အကျိုးမရှိဘူးလည်းလေနာတိမာတာတဲ့နာတိပိတာနာတိမာတာအမိရဲ့လိုလေထူးလေးစားပြုစရာမလိုတဲ့သူကနာတိပိတာဖရဲ့လိုလေလေးစားစရာပြုစရာမလိုပဲအမိဖရဲ့လိုလေဘာမှကျေစုတင်စရာမရှိဘူးတဲ့သူယူစရာမရှိဘူးတဲ့ပြုစုလိုလေဘာမှအကျိုးမရှိဘူးတဲ့သူဒီလိုယူဆတာကိုအဲဒီလိုအခုဟူပါတာဟိုရင်ယုတ်ဝါဒတွေအဲ့ဒီတိုင်းပဲရှိရုံကလည်းဒီဝါရအတိတိုင်းပဲအခုလည်းဒီတိုင်းပဲသူကဒီလမ်းကအတူတူပဲဆိုတာမူတမူတဲ့ပဲဘုရားကလူတွေစဉ်းစားလိုက်လဲဒီဒိဗ္ဗေထွက်လာတာအခုလူတွေစဉ်းစားလဲဒီတိုင်းထွက်လာတာပဲလို့သာဘာမှအဲမိဘရဲ့လို့ဆရာသမားရဲ့လို့လူကြီးရဲ့လို့ကျေးဇူးရှင်ရဲ့လို့ဘာမှကျူးစိတ်စရာမလိုဘူးတဲ့ဆိုတာလေဥစ္စာအပူပဲပေါ့ဘာမှကောင်းကျိုးဆိုးကျိုးမရှိဘူးတဲ့ကောင်းကောင်းမပြုစုလို့လည်းကောင်းကျိုးမရဘူးတဲ့မယုံမသိပြုလို့လည်းဘာမှအပြင်းမရှိဘူးတဲ့သူကကံကံရင်ကျိုးမှမရှိတဲ့ဟာကိုသူကဒီလိုယူထားတာပေါ့နာတိရန်လောကတဲ့ဒီပစ္စုပန်လောကတဘာသောလောကကနေဒီလောကကိုလာပြီးဖြစ်တဲ့စားဒါလည်းမရှိဘူးနာတိပရောလောကဒီလောကကသိသွားလို့ရှိရင်တမလွန်လောကနောက်ဘဝဖြစ်တဲ့စားမရှိဘူးတဲ့သူကဒီလိုယူထားတာပေါ့နာတိပရောလောကနာတိတတဩပါတိကတတဝရိယဘဝအသိထပြီးတော့ဖြစ်တယ်ဆိုတော့အဲ့ဒါလည်းမရှိဘူးလေ။ပေပြီးရင်ပြီးတာပဲမရှိဘူးလေ။လို့ယူဆတာအခုကလာရုပ်ဝါဒဒီတိုင်းနဲ့ရှိရတဲ့အတိုင်းပါ။နာတိလောကေသမဏပြမနာသမေကတာသမာပတိပန္နာယေဤမစ္ဆာလောကံပရိသတ်တရားပညာသိစိကတောအပဝေရင်တိ။လောကမှာကောင်းကောင်းမွန်မွန်ဖြစ်မြောက်မှန်မှန်ကျင့်တဲ့တမနာပြမနာဆိုတာတွေမရှိပါဘူးတဲ့လောကမှာဘာသာယူဝါဒတွေအကောင်းရင်လုံးမရှိဘူးလို့သူပဲဆိုတယ်အခုကာလလူတွေလည်းဒီတိုင်းပဲဆိုတယ်သူကသူယူဝါဒကနေပြီးတော့ကျန်းစာတွေဘာတွေမှာဒီလိုပဲဘာသာဆိုတာအကောင်းမရှိဘူးတဲ့တကားအဖို့သိလို့ဒီလူတွေမဟုတ်ရုပ်တွေရေးထားခဲ့တယ်ဆိုပြီးတော့သူတို့ကအပြစ်တင်တာပဲသမေကတ
ကောင်းမွန်စွာဖြောင့်မှန်စွာသွားတဲ့ဟာရမရှိဘူးတဲ့ပါမပရိပါဏဖြောင့်မြောက်မှမှကျင့်တဲ့သမဏဗျမဏဆိုတဲ့ညာသူညာတွေဆိုတာမရှိတယ်လို့ရေဤမင်းသာလောကရေကျင်သမဏဗျမဏတို့ဒီမင်းသာလောကဤပစ္စုပန်လောကကို၎င်းဤမျက်မှောက်လောကကို၎င်းပရိစ္ဆာလောကတမလွန်လောကကို၎င်းသရားပညာကိုယ်တိုင်သိသစ္စိကတာမျက်မှောက်ပြီးပဝေရဏီဟောကြားကုန်၏တေထိုသောရှိကုန်သောသမဏပြန္နာယံပုံနာတို့သည်သမဏပြန္နာတို့သည်လောကီလောက၌နာတိမရှိကုန်လို့သူကပယ်ချလိုက်တယ်ကလည်းအဲဤမျက်မှောက်လောကအကြောင်းတမလွန်ဤမျက်မှောက်လောကအကြောင်းတဘာသောလောကအကြောင်းနေအမှန်တိုင်းကိုယ်တိုင်သိပြီးတော့တကယ်သိပြီးဟောတဲ့ပုဂ္ဂိုလ်မရှိပါဘူးတဲ့အဲ့ဒါတွေသူတို့ကြံတွေးပြီးတော့တောင်ရင်းမြောက်ကြီးတောင်ဟောမြောက်ဝါမဟုတ်တာတွေဟောထားခဲ့တယ်ဆိုပြီးတော့သူတို့ပြစ်လူပြစ်ပယ်ချိုက်အဲ့ဒါချင်းသမ္မာသမ္ဗုဒ္ဓဘုရားတွေလည်းပဲအကုန်လုံးပယ်ချိုက်တာဘုရားရဲ့လူစားမရှိဘူးလို့ပဲဣန္ဒံတွေဥသာရဘုရားရဲ့လူမရှိဘူးဉာဏ်နာမရှိတရားသိသူမရှိသူအကုန်လုံးပယ်ချတယ်အဲ့ဒါ10ခုရှိတယ်ပယ်သူတို့ပယ်ချတဲ့10ခုရှိတယ်အကျဉ်းချုံလိုက်လို့ရှင်တော့ကံမရှိ၊ကံအကျိုးမရှိတာပါပဲ။ဒါပဲဆိုတာကံနဲ့ကံအကျိုးမရှိဘူးလို့အဆိုတာပါပဲ။ကံရှိရင်ကံအကျိုးရှိရင်ကံရှိရင်လည်းကံအကျိုးရှိမှာ။ကံအကျိုးရှိရင်လည်းကံရှိမှာ။အဲ့ဒါလေးနှစ်ခုရှိနေလို့ရှိရင်ခုနကဟိုဆယ်ခုတွေအကုန်လုံးပြန်တည်သွားတယ်။ဒါလေးနှစ်ခုမရှိဘူးဆိုရင်ခုနဆယ်ခုတွေအကုန်လုံးပြုတ်ကျသွားတယ်မှာ။ဟောတော့လို့ကံရှိတယ်၊ကံအကျိုးရှိတယ်ဆိုရင်ဒိဏပေးလူတဲ့ဟာပေးလူတဲ့ဟာကဒါနကုသိုလ်တွေကံနေရှိနေတာ။ကံကြည့်တော့ကံရဲ့အကျိုးရှိရမှာပေါ့ကွာ။ပြေလူချင်းအကျိုးရှိလက်ရှိနေတာပဲ။မျက်မှောက်တင်မဲ့တော့ပြေလူလို့ချင်းလူတယောက်ပြေးကြည့်သားမှာလား။ပစ္စည်းလေးပြေးလိုက်ရင်သူသဘောကျသွားတာပဲ။သဘောကျသွားတော့အချင်းဆုံးအဲ့ဒီပုဂ္ဂိုလ်ကပြေးလူတဲ့ပုဂ္ဂိုလ်ကိုချီးမြှောက်တယ်၊ချစ်ခင်တယ်။ချီးမွမ်းကြရှင်ချီးမွမ်းမယ်။သူတားနိုင်လို့ရှိရင်လည်းအကူအညီပေးမယ်။ပေးရတဲ့ရောက်လို့ရှိရင်သူကစောင့်ရှောက်ကာကွယ်မယ်။လူတယောက်ကအဲ့ဒီပုဂ္ဂိုလ်ရဲ့အကြည့်ကိုပြောလို့ရှိရင်သူကစောင့်ရှောက်မယ်၊ကာကွယ်မယ်။မျက်မှောက်တင်အကျိုးတွေအများကြီးရှိပါတယ်။ပေးလူချင်းရဲ့အကျိုးတွေအဲပေးလူလို့ရှိရင်ဖြင့်ဘယ်သူမှဆိုပေးလူတဲ့ပုဂ္ဂိုလ်ချစ်ခင်ကြည်ညိုလာကြည့်တယ်ပဲမျက်မှောက်တင်အကျိုးတွေရှိမျက်မှောက်အကျိုးရှိတယ်လို့ပဲနောက်တမလို့မှလည်းဒီပေးလူချင်းသူကကောင်းကျိုးတွေရှိနေတာပဲအဲဒါကြောင့်လေအကျိုးကရှိတယ်ကံရှိရင်ကံအကျိုးရှိတယ်ကံအကျိုးရှိရင်ဒိဏပေးလူချင်းရဲ့အကျိုးတွေရှိတယ်ဒိဋ္ဌာအကြီးကျယ်ပူဇော်လူတိုင်းချင်းဆိုတာဒါကသာပြီးကျိုးရှိတာပေါ့အကြီးကျယ်ပေးကလူသားနေလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဂုဏ်သတင်းတွေပါလေကျော်ကြာပြီးလောကမှာမျက်မှောက်တင်မဲ့အဲ့ဒါကြီးညိုပွဲဂုဏ်တွေချီးကျူးပွဲဂုဏ်တွေချစ်စရာဂုဏ်တွေအများကြီးကမှလောကတွေရပါတယ်အကြီးကျယ်လို့ရှိရင်လည်းအကူအညီစောင့်ရှောက်တဲ့သူမှအများကြီးရပါလားမျက်မှောက်ကျိုးတွေကမျက်မှောက်ကျိုးတွေကလည်းလူတိုင်းတိုင်းတည်းတမလွန်ကျိုးသိနေတယ်တမလွန်ကြတော့လည်းပဲလူနာလောကမှာဖြစ်ပြီးတော့ကောင်းကျိုးတွေအများကြီးရပါတယ်ဒါတွေကဒါတွေကဒီဟိုလည်းညှို့ထုတ်ပြီးပြလို့မဖြစ်လို့အဲကိုယ်တိုင်တွေ့ရတဲ့အကျိုးတွေဒါတွေကရှိနေတာဒါပါပဲလို့သိရတယ်လေဆိုရင်ဒီခုလောကမှာကြီးပွားချမ်းသာတဲ့ပုဂ္ဂိုလ်တွေရှိတယ်။ဒါရှိတဲ့ပုဂ္ဂိုလ်တွေရှိကအဲ့ဒီလိုသူသာပေးကမဲ့ဒါနာကုသိုလ်တွေအကြီးကျယ်ရှိလာတဲ့ပုဂ္ဂိုလ်တွေဒီဘဝမှာအစပရိသေတွေကသူကပြည့်စုံလာတယ်။ပရိသေတွေကသူကကြီးပွားချမ်းသာမူခွာလာတဲ့ခါလည်းချမ်းသာသွားတာပဲ။ပြင်းလာတဲ့ခါလည်းပဲဒီမှာချမ်းသာသွားတာပဲ။ဘာမှသိပြီးတော့စဉ်းစားရမှမဟုတ်သွားရရပြည့်စုံတယ်။တချို့ပုဂ္ဂိုလ်တွေတော့လည်းကံကောင်းလာပြီဆိုငငယ်ကမချမ်းသာခဲ့ပြီမယ်လို့ဟောလို့လည်းသူလှုပ်လို့သုကလက်ကလည်းကြီးတော့တခါလည်းအကြီးကျယ်စီစီဥစ္စာတွေပြည့်စုံတဲ့တကယ်ကြီးတွေပါလိမ့်မယ်။ဒါတွေလည်းအမြောက်များရှိကြလား။အဲ့ဒါတွေကကိုလို့ချင်တယ်လို့လုံးမကြည့်ဘူး။တကယ်လို့သာဒီလိုအကြောင်းမကြည့်ပဲနဲ့လုံးလုံးဖြစ်နေတယ်ဆိုလုံးချင်တယ်လို့အကုန်လုံးတစ်သေးတစ်ဖြစ်ကုန်မှာဘောကမကြည့်ဘူးလုံးချင်တယ်လို့ပြုတာမဟုတ်ဘူးဒါတော့ကိုယ်ကအကြောင်းခံလိုက်ရှိအဲသေးတော့သူသားပေးကမ်းတဲ့ဘုဒ္ဓဟောတယ်ဒါလည်းပဲသူအကျိုးရှိရတော့ဗကာကံအကျိုးရှိတယ်နောက်ပြီးတော့အာတိမာတာအာတိပိတာသူကြောင့်ကြံလာတယ်ကံကံအကျိုးရှိလို့ချင်းအမေဆိုတာရှိတယ်အမေကိုမေယာသူကငယ်ရွယ်အမိဝန်းနေနေတဲ့ကစားကြည့်ရဘူးဒီနည်းနည်းကလေးသူငယ်နဲ့စားပြီးမေတ္တာတွေနဲ့ဘဝဆင်းရဲတော့ရှိပါသေးတယ်ဆင်းရဲတော့ရှိပါသေးတယ်ဒီဝန်းနေနေကလေးကဘဝ
မိခင်ဖြစ်တဲ့ပုဂ္ဂိုလ်အထူးဆင်ခြင်ရတယ်မတော်တာတွေမစားရဘူးသူကအစတည်းအချင်းတွေအပူတွေအေးတွေဒါတွေစားလိုက်လို့ရှင်ဖြစ်ရင်ဒီကလေးဟာမိမိဝန်ထဲမှာရှိနေတဲ့ကလေးဟာဒုက္ခရောက်ချည်ရဲ့ဆိုပြီးတော့သာသာရအောင်ညင်ရတယ်အလွားလာကစတယ်နေတိုင်းကစတယ်ကြောင့်ညင်ရတယ်ကျမ်းမာရေးတွေပါလေကြီးစိတ်ရတယ်ဒါတော့သူတော်ကောင်းတရားတွေနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်စဉ်မိမိသားသမီးဟာလည်းပဲဒီသူတော်ကောင်းတရားတွေရဲ့အချင်းဝါတွေရပါစေတော့ဆိုပြီးတော့ဒီအတွက်မှာတယ်ဒိဋ္ဌိရှိနေတဲ့ခါကာလမှာဒီသရဲတိလာတွေသောက်တည်လို့သူတော်ကောင်းတရားတွေပွားများလို့ယန္နာသုံးပါးသိကားလို့လားမိမိရဲ့သားသမီးကိုမမွေးဖွားခင်ကတည်းကသူကမေတ္တာနဲ့ကရုဏာနဲ့စောင့်ရှောက်တာဝိပါလာတဲ့အခါကာလကျတော့လည်းပဲမင်းယူယူရရငွေမျိုးစောင့်ရှောက်ပြီးတော့လာခဲ့တယ်ကျေးဇူးတွေကရှိနေတာပဲအဲဒီကျေးဇူးရှိတဲ့ပုဂ္ဂိုလ်ကိုကျေးဇူးကုန်နေရှိတော့ဒီကျေးဇူးရှိတဲ့ပုဂ္ဂိုလ်ကိုအယောသေးလေးမြတ်ပြည့်ရင်သူဒီဥစ္စာလောကရင်လည်းပဲသူကချီးကျူးစရာဖြစ်နေတာပေါ့လောကရင်လည်းပဲဒီပုဂ္ဂိုလ်ကတော်တဲ့လူသားအရင်တော်တဲ့လူသမီးတော်တဲ့မိဘတွေကိုသူယူစေရတဲ့ခိုင်းချင်းတဲ့မိဘကျေးဇူးပြီးရတဲ့ဒီကဘုရေပြွန်နေလိမ္မာလေရင်ကျေတယ်ဆိုတဲ့လောကတွေလည်းကြီးကျူးခံရပြီးတော့အဲဒီလိုမိဘကိုကောင်းမွန်ယူနေပြုစုတဲ့အတွက်မိဘကလည်းတတ်နိုင်နေများဆောင်ချောက်ဘေးကမြင်တဲ့ပုဂ္ဂိုလ်တွေကလည်းသူ့အပေါ်ကြီးညိုလို့တတ်နိုင်နေအကူကြီးပေးကြတယ်အဲဒါလောကတွေကမျက်မှောက်တွေကျူးနေကြအားကြောင့်အမိဆိုတာကသူကရှင်းတာအဖဆိုတာလည်းသူရှင်းမိဘကိုကောင်းမွန်ပြုစုခြင်းကလောကတွေကောင်းကျိုးတွေရရတယ်။နောက်သားတွေရဘဝတွေမှာလည်းကောင်းကျိုးတွေရပြီးတော့သွားတယ်ကရှိနေတာ။အဲဒါကံရှိလို့ကံရင်ကျိုးရှိတယ်။ကံရှိရင်ကံရင်ကျိုးရှိတယ်။ကံရင်ကျိုးရှိရင်ကံရှိတယ်။ကံနဲ့ကံရင်ကျိုးရှိတယ်။ဒါကအာတိယံလောကအာတိပရောလောကကံရှိတော့ကံအလျော်သာတခြားဘဝတခြားလောကကပုဂ္ဂိုလ်တွေကဒီလူကြီးလောကလာပြီးဖြစ်တာတွေကရှိနေတာပဲကံအလျော်သာရှိအဲလူကြီးလောကကသိပြီးတော့တခြားသောလောကတွေနတ်ပြည်လောကတွေသွားပြီးတော့ဖြစ်လာတာလည်းရှိနေတာဒါကတော့အထောက်အထားတွေနည်းပြပါတယ်ဒါကတော့ဒီချုပ်ချုပ်ပုဂ္ဂိုလ်တွေကဒီဘဝကအကြောင်းနဲ့ပြီးတဲ့ပုဂ္ဂိုလ်ရှိတယ်ဇာတိတရညာရတယ်လူဝင်သားဆိုပြီးတော့မှာခေါ်ရလူဝင်သားဆိုပြီးခေါ်ရဇာတိတရညာရတာလည်းဇာတိတရဇာတိဒီဘဝအောင်တရအောင်မြင်နိုင်တယ်တချို့ကနှစ်ဘွားသုံးဘွားအောင်မြင်နေတာတချို့ကတစ်ဘွားလောက်ပဲအောင်မြင်နေပြီးရအဲ့ဒီပုံကိုယ်လေးတွေကနည်းနည်းရှိတယ်နည်းနည်းရှိတော့ဒါလေးတွေအထောက်ကြီးကတခြားသောဘွားကဤလောကကိုလာတယ်ဤလောကကလည်းတခြားသောလောကကိုရောက်တယ်ဆိုတာအထောက်ထားတယ်ကြအဲလူကနေပြီးလူဖြစ်လာတာရှိတယ်လူမဟုတ်တဲ့ဒီနတ်လောကကနေပြီးတော့နတ်ဆိုလည်းတချို့တကူတောင်းတောင်းတကူရှိတယ်နတ်ကလေးတွေပါလေးရဲ့ဒီလူလာပြီးတော့ရှင်းတာရှိတယ်။အဲ့ဒါကိုပြောတာတစ်ပြေလို့ပြောနေတယ်။ဆီရလို့ဟုတ်ပါဘူးကနတ်ကလေး။အဲ့ဒီလိုအားလာပြီးသူပြစ်လာတဲ့ရှင်းရေးပေါ်ကျိုးဥရုသောမှာပြစ်လာတယ်လို့ပြောတယ်ပြည်တော်။ဒါတချို့လည်းတိရစ္ဆာန်ကနေကြီးပြစ်လာတာလည်းရှိတာပဲ။အဲ့ဒါကိုတချို့ကပြောကြတယ်။တချို့လည်းကုသနေကြီးပြစ်လာတယ်၊ဝက်ကနေကြီးပြစ်လာ။ဘုန်းကြီးကလည်းမှာသူတင်းထဲမှာပါတော့ဘဝကြံနာသာဝတ္ထမှာတော့ထဲတာလေးဥမာကိုရကြီးတဲ့ဘာသူကမြောက်ကနေပြေလာတယ်ဒီမှာမြောက်ကပြေပြီးပြီးသွားဖေကုံမှာဘုန်းကြီးမှာဒီကျောင်းတိုင်းမှာလာပြီးသူများတော့ဘုန်းကြီးနဲ့မတွေ့ကြတော့သူကမြောက်ကပြေလာတယ်သူကမြောက်ဘဝတုန်းကသူကမြောက်ကလေးဒီတိုင်းရဲ့သူညီလေးပါလေတဲ့နေမှာပေါ့အဲ့ဒါလေးသူချင်းွားတယ်ဆိုတာအဲကြောင့်ကနေရာပြတ်ရိုက်ခါလေးဆိုတာတော့ငယ်ကြီးတွေအဲ့ကြီးတယ်သူကသူဘွားဟောင်းနေပြန်ပြီးတော့သူတော်ပြီအဲ့ဒါညောင်ဘွားကနေပြီးတော့သူဘွားလာပြီးတော့အထိအရန်လောကဘောလောကရှိတယ်တဲ့တဘာသောလောကကနေဒီလောကကိုရောက်လာတယ်တဘာသောလောကကဤလောကရောက်ဒီလောကကလည်းဟိုလောကရောက်မှာပဲရောက်မှာဘုလောကပုဂ္ဂိုလ်ရလာမပြောလို့တာပဲဘုလောကပုဂ္ဂိုလ်တွေလိုက်ပြီးတော့မိဘရတာအဲ့ဒါဆက်တယ်ဆိုတာသိစံနေပါလေလိုက်နေဆိုတာတော့ဆက်တယ်အဲမပြောနိုင်လို့လားအဲ့တော့လူကလူဖြစ်လာတာရှိတယ်နတ်ကလူဖြစ်လာတာရှိတယ်အဲသိစံကနေပြီးလူဖြစ်လာတာရှိတယ်ဒါတွေကထောက်ထားတယ်
ဒါတော့ဒီလောကကတပါးသောလောကကဤလောကလာတာရှိတယ်ဤလောကကလည်းတပါးသောလောကကိုသွားပြီးပြည်တာရှိတယ်ဒါတော့တဘာတွေကသေတိတဲ့နာဘဝတည်းဖြစ်တယ်ဆိုတာလည်းပဲဒါလည်းသူကသင်ကြားနေတာဒါလည်းရှိတယ်အဲ့ဒါတွေကလည်းထောက်ထားလေးကျုပ်သေးပြီးတဲ့နောက်ကသတိလောကဖြစ်နေလို့ဒီဥစ္စာတွေကလည်းကြီးတာတဲ့ဒါတွေသင်ကြားကြတယ်ကလည်းသူကသင်ကြားတယ်ဒါတွေကလည်းကြီးထောက်ထားလေးတွေရှိတယ်အဲ့တော့လောကမှာကောင်းကောင်းမွန်မွန်ကျင့်ပြီးတော့လောကတဘာဝလောကအကြောင်းကိုသိပြီးဟောနိုင်တဲ့ပုဂ္ဂိုလ်ရေသုသာသမဏဗိမနာရံကောင်းရားမြတ်တွေဆိုတာဒါမရှိဘူးလို့သူကပြောတာအဲ့ဒါလည်းရှိနေတာအဲ့ဒါကံကံရေကျိုးရှိလို့ကံကံရေကျိုးမရှိလို့ရှိရင်ဘယ်လိုမှမဖြစ်နိုင်ဘူးသူကောင်းသောမှုပြုပေမဲ့လို့ကောင်းကျိုးကရမှာမရပါဘူးပြောတဲ့တိုင်းဆိုရင်ပါရမီဖြည့်ခြင်းပေမဲ့လို့ပါရမီမှမဖြစ်ပဲသူပြောတဲ့တိုင်းဆိုသူကဖြည့်ခြင်းနဲ့ပါရမီကဖြစ်တာပါရမီဖြစ်တာကိုတရားမပြောနဲ့တော့အခုကလေးငယ်ငယ်ကစပြီးတော့တချို့ကလေးတွေအကြောင်းမညင်ညွတ်လို့ပညာသင်ကြမပေးရဘူးတချို့ကလေးတွေကငယ်ကစပြီးအကြောင်းညင်ညွတ်လို့ပညာသင်ကြပေးရတယ်ပညာသင်ကြမပေးရတဲ့ပုဂ္ဂိုလ်ကသူ့ပညာတွေကြီးလာတဲ့အခါပညာမတတ်ချဘူးလို့ပညာမတတ်ဘူးတချို့ဗမာသာတောင်မဖတ်တတ်ချဘူးမာသာမဖတ်တတ်ဘူးမကြီးတတ်ဘူးဘလို့ပဲပုံတော်သလိုနေထိုင်ပြီးတော့သွားအကျိုးအလိမိမာတွေကပြည့်ပြည့်စုံစုံနဲ့အကြောင်းညွှန်တဲ့ပုဂ္ဂိုလ်ရဲ့ပညာသင်ကြပြီးတော့ပညာတွေအမျိုးမျိုးတွေချလာတယ်လို့အဲ့ဒါတွေကပါရမီတွေပေါ်လာတယ်လို့ဒါလေ့ကျင့်ထားလို့သူကလေ့ကျင့်လို့လူအဲ့ဒီငယ်ငယ်ကစပြီးတော့သူလေ့ကျင့်သင်ကြပြီးတော့လာတော့ဒီဥစ္စာတွေကသူ့မှာအထောက်ပံ့နေရလေ့ကျင့်လာတဲ့ဥစ္စာတွေဖြစ်တယ်အဲ့ဒါလည်းပဲကောင်းတဲ့မှုတွေလေ့ကျင့်လာလို့ရှိရင်ကောင်းတဲ့စိတ်ဓာတ်တွေကတခါလေရင်းကျဲပြီးတော့တဖြည်းဖြည်းနဲ့ဒီကောင်းတဲ့စိတ်ဓာတ်တွေကနေပြီးတော့ကောင်းသောအကျိုးတွေဖြစ်ပေါ်လာတာရှိစေသောဘုရားတွေကကောင်းမှုတွေလေ့လာလာတဲ့ပုဂ္ဂိုလ်တွေဒီခုဘုရားမှာလည်းကောင်းမှုတွေမှာစိတ်ဝင်စားတယ်။ပါမီတွေပဲသားတယ်။တချို့ဟောဒီအခုကလေးလေးတွေပါလေရှင်မိဘများစိတ်မတင်ကြရဘူး။သူတို့ကဘုရားကြောင့်ကြွားခြင်းနဲ့ဘုရားနာခြင်းနဲ့ဘုရားအထုတ်ခြင်းနဲ့ပြောကြတယ်။ကျုပ်ကလေးတွေညာပြောတာပဲဘုန်းကြီးများညာပြောလို့ကြားတယ်။ဒါတဲ့တရားထုတ်ခြင်းနဲ့ဥစ္စာမထုတ်ရလို့တခါတည်းကလေးငိုလို့ဒါပူရတယ်ဆိုတာဥစ္စာမျိုးလောရှိတာလား။သူကပါရမီတွေသူကဒါတွေဘယ်ကလာပြီးတော့သူအလိုလိုဖြစ်မလဲ။ဒါသူအလေးကျင့်နေတယ်ရှိတယ်။ဟိုကအလေးကျင့်နေတယ်။လေးလာတာပါလေ။အလေးကျင့်နေတယ်ကသူရင်းကျက်ပြီးတော့လာတော့သူမနေနိုင်ဘူး။အာထုတ်ခြင်းနဲ့စိတ်တွေသူဖြစ်လာ။ဆိုတော့ကောင်းတရားတွေပွားခြင်းနဲ့စိတ်ဖြစ်လာ။အဲ့ဒါတွေဟာလည်းပဲမျက်မှောက်တွေ့တာများတွေ့နေပါလေ။ဒါဟာကံရှိလို့ကောင်းသောမှုကုသိုလ်ကံနဲ့ရှိလို့ဒီကုသိုလ်ကံနဲ့လေ့လာတော့ဒီကုသိုလ်ကံနဲ့ရင်းကျက်လာတော့ဒီပါရမီတွေဖြစ်လာဒီပါရမီအထုံးပါပြီးတကားလားသူတော်ကောင်းတရားကျင့်ခြင်းနဲ့အာထုတ်ခြင်းနဲ့ရှင်ယဟန်ပြုခြင်းနဲ့အဲယဟန်တရားတွေကျင့်သုံးအာထုတ်ခြင်းနဲ့ဟောဒီစိတ်ဓာတ်တွေတကားလည်းကျင့်တာအာထုတ်တဲ့အခါကာလကြတော့လေဒီပါရမီရှိတဲ့ပုဂ္ဂိုလ်ကဇွဲကောင်းကောင်းနဲ့ကျူးကျူးဆဆအာထုတ်နိုင်တယ်ပါရမီသိမ့်မရှိတဲ့ပုဂ္ဂိုလ်ကသိမ့်မဖြစ်ဘူးတော့ရုံမဲ့ဘေးကပုဂ္ဂိုလ်တွေအတိုင်းဝိုင်းအတိုင်းဝိုင်းနဲ့အမနာအပိနေမှာတော်ယုံမဲရှိတယ်။အဲပါရမီထက်သန်နေတဲ့ပုဂ္ဂိုလ်ကြီးဘာမှအာမပေးရဘူးသူကသူသွားနေ။သူသူ့စိတ်နဲ့သူလာ။အဲဒါတော့ပါရမီကံရှိလို့ကုသိုလ်ကံရှိလို့ကုသိုလ်ကံကပါရမီတွေဖြစ်ပြီးတဖြည်းဖြည်းညင့်ပြီးတော့သမ္မာသမ္ဗုဒ္ဓမြတ်စွာဘုရားတွေဆိုဖြစ်ရတာကိုပါရမီတွေညင့်ပြီးတော့အလကားကောက်ပြီးဖြစ်တာမဟုတ်ဘူး။ဘဝကောင်းမြတ်စွာကနေပြီးတော့ဒါနပါရမီတဲ့ဆွန်ကျေပိကမရဏပါရမီလေ့ကျင့်လာတယ်။ဘယ်ပစ္စည်းမဆိုသူကပင်းနဲ့ထူးနေအောင်။ကိုဘပစ္စည်းလားမဟုတ်ကိုရင်းပစ္စည်းတွေတောင်မှတခါရဲရဲရောဆွန့်နိုင်ထူးနေအောင်လို့မခင်မင်းမတွေ့တာအောင်ခင်မင်းတွေ့တာမှုတွေအကုန်လုံးကြက်ဆက်အောင်ဘဝတိုင်းဘဝတိုင်းလေ့ကျင့်နေရတာ။အဲဒီလေ့ကျင့်မှာများလာတဲ့ခါကျဒါနပါရမီမှာအောင်မြင်ထမြောက်တာ။တို့တူသီလပါရမီတွေကိုကျင့်တရားတွေကိုကျင့်တရားတွေကလည်းလေ့ကျင့်မှာမလေ့ကျင့်လို့ရှိရင်ဒီကမကျင့်နိုင်ဘူး။အလေးချင်းစာလုံနေမှာဒီသီလတွေကမကျင့်ဉင်မှုအလေးချင်းမရှိတဲ့ပုဂ္ဂိုလ်ကဘာမှမကျင့်ဉင်မှုဘူးသီလအကြောင်းနဲ့စပြီးပြောနားတော်မထောင်ဉင်မှုဘူးအဲအလေးချင်းရှိတဲ့ပုဂ္ဂိုလ်ကသီလလေးတွေကယုံကြည်ပြီးလေ့ကျင့်အထူးအားဖြင့်တော့မိကောင်းဆွေကောင်းဆရာသမားကောင်းတွေနဲ့တွေ့တဲ့ပုဂ္ဂိုလ်ကဒီလေ့ကျင့်နေကြရတယ်မိကောင်းဆွေကောင်းဆရာသမားကောင်းတွေကကိုချင်းသီလတွေကောင်းမွန်မွန်ကျင့်မှုရညွှန်ကြားညွှန်ကြားတဲ့အတိုင်းနဲ့လိုက်နာပြီးတော့ကျင့်တော့လေ့ကျင့်ဝါဒနာလေးပါအဆုံးပါလာအဲ့ဒါသီလပါရမီတွေဖြစ်
ီလပါရမီနဲ့ပြည့်စုံလာတဲ့အခါဘယ်သီလမဆိုကျင့်မှုကဝန်မလေးဘူး။ဒါကြောင့်မို့နောက်ဆုံးဘုရားမှာဖျားသီးရတယ်။နေသမတော်ထွက်မှု။တော်ရမှုဆိုတာဟာလည်းပဲအကုန်လုံးလောကကိုစွန့်ပြီးထွက်ရတာမသက်သာဘူး၊လွယ်တာမဟုတ်ဘူး။တော်ထွက်ရတယ်၊မလွယ်ဘူးကွာ။ဒီဘဥစ္စာယရနာရီမပြည့်စုံတဲ့ပုဂ္ဂိုလ်ဘာမှမရှိတဲ့ပုဂ္ဂိုလ်ဆိုရင်လည်းထွက်ရင်လည်းလွယ်တယ်လို့ဆိုရမှာပေါ့လေ။ဒါပေမဲ့လို့လည်းပဲအဲ့ဒါအလေးချင်းမရှိတဲ့ပုဂ္ဂိုလ်သိမလွယ်ပါဘူး။ဘာမှမရှိတဲ့ပုဂ္ဂိုလ်ကတည်းမလွယ်တာဘူး။သာယတော်ကြီးနေထိုင်ရေးအတွက်တချို့အဲဒီကျင်ရန်ပြုတာနည်းနည်းပါးပါးရှိရင်ရှိမှာပေါ့ကွာ။မလွယ်လာဘူးကွာ။တော့ကြလို့ရှိရင်လည်းဒါပြန်သွားရတယ်ကွာ။သူကပေါက်ပြန်တယ်။အဲပြည့်ပြည့်စုံစုံကျေကျေဝဝဖြစ်နေတဲ့ပုဂ္ဂိုလ်ကနေဒီဒါတွေဆွန့်လွတ်ပြီးတော့အကုန်လုံးညာပြုသွားဖို့ဆိုတာတော်တော်မလွယ်ဘူး။အဲ့ဒီဘွားဦးများစွာကဘုရားလောင်းဝင်လေ့ကျင့်လာလေ့ကျင့်လာနောက်ဆုံးဘွားမှာဒုရောဂနာမင်းကြီးနေတော်မာယာတို့ဤပါတော်မြင်သားစီဒီနာစီစဉ်နေတယ်အမနာကိုကြီးပွားချမ်းသာတွေ့လာကြတယ်အများကြီးဘောသူမှာတွေ့လာကြတယ်အများကြီးဒီစီဥစ္စာတွေဘက်ကလည်းကြီးမယ်ဆိုတာကြတယ်နဲ့ရွှေရံတွေဘက်ကကြီးမယ်ဆိုတာကြတယ်အများကြီးအဲ့ဒါတွေခါတဲ့မငွဲ့ကွမထောက်ထားပဲနဲ့အပဲ့ရအချင်းဆိုလို့29နှစ်အငယ်လေးရှိသေးတာလည်းငယ်လေးပဲအဲ့ဒီဟာတခါလေသောထွက်သွားတာဒါပါရမီမရင်ဘယ်ထွက်နိုင်လိမ့်မှာတော့ပါရမီအလေးချင်းနေရာရှိတယ်လို့အဲဒီလိုကံကံရဲ့အကျိုးရှိလို့ပါရမီရင့်ကျက်ပြီးတော့ဘုရားဖြစ်အောင်ကျင့်တဲ့ပုဂ္ဂိုလ်ကဘုရားဖြစ်တဲ့ယန္တာဖြစ်အောင်ကျင့်တဲ့ပုဂ္ဂိုလ်ကယန္တာဖြစ်တယ်ဘုရားဖြစ်တာဆိုတာကတော့ထားပါအောင်လို့ဘုရားကမမြင်ရလို့အခုတရားအားထုတ်ရင်ကျင့်တာဟာကိုယ်တိုင်ဖြစ်နေတာပဲဘယ်နဲ့မဖြစ်ဖက်နေရအောင်လို့ကဒီလောကအကြောင်းတပါးသောလောကအကြောင်းဒိဗ္ဗစကုပြင်ញင်မရစေကမှုပေါ့လေမိမိတာနာဖြစ်နေတဲ့တရားတွေသူအကုန်လုံးအာထုတဲ့ပုဂ္ဂိုလ်ကပြီးနေတာပဲအာမထုတ်ရင်ဘာမှမပြီးဘူးအာထုတဲ့ပုဂ္ဂိုလ်ကကိုယ်တဏ္ဍာမှာယုတ္တိယနာတရားတွေဖြစ်ပြန်တာတွေပြီးရဲ့စိတ်တွေဖြစ်ပြန်နေပုံတွေပြီးတယ်ကိလေသာတွေဖြစ်ပုံတွေပြီးတယ်ကိလေသာတွေငြိမ့်ပုံတွေလည်းပြီးတယ်အဲ့ဒါကိုယ်နယ်ပယ်နဲ့ကိုယ်အတော်တန်တော့နေမှာပြင်မနေနေသူကပြီးနေတာပဲကိုယ်တကူတည်းပြီလို့ရှိရင်သူများကိုယ်တွေကလည်းဘာထူးမလဲအတူတူပဲတပုံနဲ့ပဲအတူတူပဲတူပါဒီပုံနဲ့ပုံစံကတပုံနဲ့တွန်းထားတယ်လို့ပဲကိုယ်တဏ္ဍာမှာရှိတဲ့ယုတ်တရားတွေမျိုးပဲသူများတဏ္ဍာရှိတာကိုယ်တဏ္ဍာမှာရှိတဲ့စိတ်မျိုးပဲသူများတဏ္ဍာရှိတာကိုယ်တဏ္ဍာလောဘရှိသူများတဏ္ဍာလောဘရှိတာကိုယ်တဏ္ဍာဒေါသရှိသူများတဏ္ဍာဒေါသရှိတာကိုယ်တဏ္ဍာမှာသရတရားရှိသူများတဏ္ဍာနဲ့ထိုက်တယ်လို့ပဲရှိတာအဲဒီအမျိုးလူတွေလည်းတော့ဟေးပါရမီရင်နာနဲ့မင်းသားဒါတော့ပဲနည်းနည်းกว่าသူတော်ကောင်းပြလိုက်စားတယ်နဲ့မလိုက်စားတော့ဒါတော့ပဲနည်းနည်းกว่าပြီးတော့ကိုယ်တဏ္ဍာတရားတွေပဲမင်းနေသိရင်ဒုညတဏ္ဍာတရားတွေလောကလုံးမှာလည်းဒီလိုကြီးတယ်ပဲဆိုတာပြာသိပါတယ်ဒါသိတာရှိနေတာအဲ့ဒါဘာဖြစ်လို့ဒီလိုသိနိုင်တယ်လဲဆိုတော့ကံကံရေကျိုးရှိလို့ကံရှိလို့ဥမှုကံလေးရှိလို့ဒီကံကနေပြီးတော့အကြီးကြီးရင်းကျက်လာတဲ့ကံမှာသူ့ရဲ့အကျိုးတရားတွေကိုရပြီးတော့အဲ့ဒါကြောင့်ကံကံရဲ့အကျိုးရှိတယ်လို့သိတာကသမာဓိဋ္ဌိတဲ့ကံကံရဲ့အကျိုးမရှိဘူးလို့ထင်တာကမိစ္ဆာဒိဋ္ဌိဟောဒါကိုဆိုသူရုပ်ကတော့ဒါပါပဲ7ပါးသောဝိထုတွေနဲ့ဓာတဝိထုကမိစ္ဆာဒိဋ္ဌိဆိုတာအရင်ရုပ်ကတော့ကံကံရဲ့အကျိုးမရှိဘူးလို့ထင်တာမိစ္ဆာဒိဋ္ဌိဒါပဲအဲ့ဒီမိစ္ဆာဒိဋ္ဌိကဒီတိုင်းဟုတ်ပြီလို့ဆိုတာဆွဲလန်းလို့ရှိရင်ဒါဒိဋ္ဌိဥပါဒါဒီဒီပါရမေတိုင်းဆိုရမယ်ဆိုကံကံရေကျိုးမရှိဘူးထင်တာကကံကံရေကျိုးထင်တာကဒိဋ္ဌိဥပါရံဒိဋ္ဌိဥပါရံကံကံရေကျိုးမရှိဘူးထင်တာကကံကံရေကျိုးမရှိဘူးထင်တာကဒိဋ္ဌိဥပါရံဒိဋ္ဌိဥပါရံကံကံရေကျိုးမရှိဘူးထင်တာကကံကံရေကျိုးဒိဋ္ဌိဥပါဒံဒိဋ္ဌိဥပါဒံကာမတဏှာရှိသူသင်္လာရဒိဋ္ဌိဥပါဒံကာမတဏှာရှိသူသင်္လာရဒိဋ္ဌိဥပါဒံကာမတဏှာရှိသူသင်္လာရဒိဋ္ဌိဥပါဒံအဲဒိဋ္ဌိဥပါဒံကာမတဏှာရှိသူရှိဘူးလို့ယူဆတဲ့ဥစ္စာတွေဘမာဒီမှာရှိတဲ့ကဒီလိုယူဆတဲ့သိမရှိပါဘူးအခုကလာတော့ဟိုနိုင်ငံဒီနိုင်ငံကစာဥစရာနေပါတယ်နဲ့အခိပညာတွေဆိုပြီးတော့လေ့လာကြတာပါနဲ့အခိပညာတွေကဘယ်ရောက်သွားတော့ဆိုတော့အဲ့ဒီဒိဋ္ဌိဥပါဒံရောက်လာတယ်တော်တော်များဒိဋ္ဌိဥပါဒံနဲ့တော်များကိုမြည်လူငယ်ပိုင်းမှာဒီကြီးပိုင်းတွေကတော့
ဒါလည်းမရှိတော့လူငယ်ပိုင်းနေမှာတော်တော်များနောက်တစ်ခေတ်နောက်တစ်ခေတ်ကြီးကြိုင်နေတော်များတယ်များပြီကြိုင်ပြည့်တော်ပြည့်တော်ကြည့်တယ်လို့ဆိုတာမျိုးသားတွေအဲဒိဋ္ဌိဥပါဒံကံကံအကျိုးမရှိဘူးလို့ယူဆသွဲလာတယ်ဒိဋ္ဌိဥပါဒံဆိုင်ကကာမဥပါဒံဒိဋ္ဌိဥပါဒံပြီးသွားပြီးလာပြီးဥပါဒံမျိုးကြောင့်ဥပါဒံ၄ပါးရေးကြည့်တယ်ဥပါဒံဥပါဒံ၄ပါးလည်းရှိတယ်ပါးတယ်နဲ့ပိလဝေတပိလဆိုတာကဒီကိုကျင်တရားပါပဲဝေတဆိုတာကသူကလည်းကိုကျင်တယ်ပိလဆိုတာကအလေးလေးလာပြီးတော့နေတဲ့ဥစ္စာလေးဝေတဆိုတာကတော့တမင်ကအဋ္ဌာန်ပြုပြီးအဋ္ဌာန်ပြုပြီးတော့ကျင့်တဲ့အကျင့်မျိုးကိုဝေတအလေးအကျင့်ဆိုပြီးတော့ကြည့်ရပါတော့ကျင့်ရပိလကအလေးဝေတကအလေးအဲ့ဒီအလေးချင်းဟာလေသံဃာဝစီရဲကလွတ်မြောက်ကြောင်းနိဗ္ဗာန်ရောက်ကြောင်းပေါ်တဲ့သူယူကတော့နေခါသိဉ္ဇဉ်ကြောင့်နိဗ္ဗာန်ရောက်ကြောင်းနေတယ်ယူဆတယ်ပြင်းပြီးအကျင့်ကလည်းဟုတ်ရင်တော့ရမဟုတ်လို့ရှိရင်အဲ့ဒီဥစ္စာပြလာပြလာခေါ်တာဘုရားလက်တော်ခါကာလာတုန်းကကိုယ်လိုကျင့်တာရှိတယ်နွားလိုကျင့်တာရှိတယ်ကိုယ်လိုကျင့်တာကိုယ်ကူရာဝတ္တနွားလိုကျင်တာကဘောဝတ္တဘောဝတ္တကိုယ်ကူရာဝတ္တနွားလိုကျင်တဲ့ပုဂ္ဂိုလ်ကနွားလိုပဲသူစားနေရတာကနွားလိုနွားအဝုံးရှိမှုလားလူလည်းဝုံးမှုရနွားက၄ဘက်ထောက်သွားလူလည်းပဲ၄ဘက်ထောက်ပြီးသူနဲ့မှလည်းထောက်ပြီးသွားတယ်မတတ်ရမှသွားရနွားလည်းနွားကသူကမြေကြီးမှဒီလိုလှဲပြီးတော့အဲ့ရသူလည်းမြေကြီးမှအဲ့ဒီနွားအကျင့်လေးပါနွားတို့နွားချင်းတွေ့လို့ချင်းချင်းတွန်းသားတွေပါလေလောက်အောင်ပါတော့နွားအကျင့်လေးကျင့်အဲ့ဒီလိုကျင့်ခြင်းအားဖြင့်ရှင်းကပြုခဲ့တဲ့မကောင်းမှုအကုသိုလ်တွေကုံသွားတယ်လို့ဆိုရယူဆတာကိုဒီကျင့်နေရှင်းလိုက်တော့နေမှာမကောင်းကျိုးတွေပြေးပြီးကုံသွားပြီးတော့စင်စင်ကြဲကြဲနွားချင်းကိုကျင့်ပြီးတော့နေတော့သူစင်ကြဲနေတော့နောက်ထပ်လည်းအာကုသိုလ်တွေမဖြစ်ဘူးလို့ဆိုပါရင်သာဒါနဲ့နောက်ဘဝကြာလို့ရှိရင်တော့သံဃာဝစီရလို့တယ်လို့ဒီယူဆတဲ့ယူဝါဒကိုယ်ချင်းကလည်းဒီလိုပဲကိုယ်ချင်းကလည်းကိုယ်လိုချင်ရကိုယ်လည်းဝုံမိုးတော့သူလည်းဝုံမိုးရကိုယ်လေးပဲထောက်သွားသူလည်းလေးပဲထောက်သွားသူနဲ့ပါထောက်သွားကိုယ်ကမြေကြီးအိမ်သူလည်းမြေကြီးရဲ့ပြာပုံမှာကိုယ်ကအိမ်တော့ပြာပုံမှာသူကအိမ်ရဲ့ကိုယ်ကအိမ်ကနေမြေကြီးရဲ့ရက်ပြူပြီးတော့တပန်းနှပါလှဲ့ပြီးမှအိမ်ရဲ့အဲ့ဒီလိုတပန်းနှပါလှဲ့ပြီးမှဒီလိုအိမ်ရဲ့စားတဲ့ခါလည်းပဲကိုယ်ကမြေကြီးမှာပုံထားတဲ့ဥစ္စာပဇာနဲ့ဟာစားလက်နဲ့မှလည်းခြင်စားရအောင်အဲ့ဒါတော့သူလည်းလက်နဲ့ခြင်စားအောင်ပဇာနဲ့ဟာပြီးစားရအောင်ခွေးချင်းတွေ့လို့ချင်းချင်းခွေးရတယ်သွားစီးပြီးဒီကလာသူကလောပါသေးတာပေါ့အဲ့ဒါလည်းပဲသူလောပါလားဒီကျင်ငယ်ဆုံးလို့ကျင်တဲ့ခွေးလိုပါလေအဲ့ဒီအကုန်လုံးတကာခွေးနဲ့တူအောင်လို့ကျင်ရတာဒါပုဂ္ဂူရဝတ္တအဲ့ဒါဒီလားဒီလိုအချင်းချင်းနဲ့ပြင်စီအာဟုသူတွေလည်းကုန်နေနောက်တော့အာဟုသူတွေလည်းမရှိရလို့သံဃာဝစင်းကလွံ့မြောက်တယ်လို့ဒီလိုယူဆတာဒါပုဂ္ဂူရဝတ္တကွာအခုကလာတော့ဒီလိုကျင်တဲ့ဥစ္စာရှားပုံတော့ပေါ့ဒါပေမဲ့လို့ကြီးပြည့်ကြီးတယ်လို့ပြောတယ်တချို့ရတ္တိသားတွေမှာအိန္ဒိယတွေခဲနေတာအဲ့ဒီဌာနတွေကကြီးသေးတယ်ဒီလိုပဲဘယ်လိုလဲသူတို့လူမမြင်တဲ့နေရာမှာသူတို့ကြီးညာတယ်ဆိုတော့အခုဗမာဘုရားဘာသာတွေဥပုသောင်းတယ်လို့ပြောတယ်သူကတကယ်နေရာအထူးကြလို့ရှင်ဘယ်လိုရှင်နေတယ်လို့ဆိုရင်သူကလူမြင်တော့ကျင့်မုံတယ်မြောက်လူမြင်ကျင့်တာတွေကတော့ဝတ်မှုဝင်နေကျင့်တာတွေတော့ဒီမှာတော့ရှိတယ်သို့တော်လည်းဒီဘက်သွားနေတာကြီးလို့ကျင့်တာတော့ရှိပုံမမြင်တော့မြတ်စွာဘုရားလည်းတော့ကောရခတ္တိယဆိုတာဒီလိုကျင့်ကောရခတ္တိယဆိုတဲ့ဒီရောက်ပါလို့ကျင့်မြတ်စွာဘုရားနောက်တော်ဘာကသာနာတော်ကုနေခတာဆိုတဲ့ဒိဋ္ဌိမင်းကဒိဋ္ဌိမင်းကမင်းမျိုးတွေကနေပြီးတော့သာနာဘုရားအန်တီမြတ်စွာဘုရားနောက်တော်ဘာကဒီလိုနေရပြုပြတတ်သုံးနှစ်ဆက်ဘုရားသူက
ရားဟဲ့တရားတော့ကမ္မထဘာဝနာတွေရှင်းတော့ဒီပါစက်ခုဝိညာဉ်နဲ့တရားတွေဆက်စားနေကြတယ်ညံ့ညံ့တယ်ဆန်းရပြီးတော့ဝိညာဉ်ဒီပါစက်ခုဝိညာဉ်ရဒီပါစက်ခုဝိညာဉ်ဆိုတာညနေနာပေါ်တဲ့ဒီပါလာကြားနေပေါ့လို့ဒီပေါ့တာအဲ့ဒါကကတော့ကျောင်းတိုင်းနည်းနည်းပေါ်ကညံ့တယ်ဒီပါလေကဟုတ်လားမဟုတ်လားလည်းမသိပါဘူးလို့ပြောကြတယ်အဲဟိုဒီပါစက်ကိုပြင်ရင်ကတော့တကယ်ကိုမြင်ရဆိုတာနတ်ပြည်တွေပါလေငုံချောက်တယ်ကြီးနေသူမျက်မှောက်လောကမှာလည်းပဲပမာဒီတွေဆိုလို့ရှိရင်လည်းပဲဒီကနေပြီးတော့မန္လေးတို့ပဲလို့ချောက်ပြီးတော့ကြီးကုန်လို့မြင်ရတာပေါ့နေကြည့်ပြီးညကြည့်ဆိုတာမြင်ရဒါတကယ်ဘုရားရှိတဲ့ပုံကိုယ်တွေမေ့ကြည့်ရင်လည်းတိုင်းကအကုန်လုံးမှန်းနေရမှာစိတ်ထင်နေမဟုတ်ရဘူးအကျိုးကသမာဓိနိမိတ်နဲ့စိတ်ကထင်ပြီးကြောပြီးတော့တကယ်မေ့ကြည့်တော့မဟုတ်တာလည်းရှိသေးတာပေါ့အဲဒီဥစ္စာတော့မမှန်ဘူးအဲ့ဒါဒေဝစက္ကုပင်ရှင်ရဒေဝစက္ကုပင်ရှင်ရတော့နတ်ဒီလောကတွေကြီးတဲ့အခါနတ်သားနာသမီးတွေဒါရင်မြင်ရတာကိုဥယျာဉ်တွေပါနေတယ်ခါတယ်ဥယျာဉ်တွေပါလည်းပဲမနာကောင်းဘုံဝိမာန်တွေလည်းမနာကောင်းသူအဲတော့လာနေတိုင်းနေပေါ်အမူအရာတွေကိုလုံးမြင်ရတာကိုဟိုမှာဘုံလုံးမြင်ရတော့သို့တော်လည်းအချင်းချင်းစကားပြောတာတွေလည်းမြင်ရတယ်ပန်းတော့မကြောက်ရအောင်ဒီတော့ကအပန်းမထွက်တဲ့ရုပ်ရှင်ကာဏကြည့်ရတယ်ဟောဘောဆိုတာအခုကလာတော့အတန်တွဲတည်နေဆိုတော့ဘယ်လိုနေလဲမပြောတာဘူးလားအဲဒီတုန်းကအတန်မထွက်တဲ့ရုပ်ရှင်ကာဏတွေကြည့်တယ်ဒါပါလေအတန်မထွက်အတန်မထွက်တော့သူဟာသူအရေးကြီးကြည့်ပြီးတော့ဟိုဟာဇာတန်းထိုးရင်အဲဒီဇာတန်းအရာနဲ့သူကရိတ်တယ်ယူရတာပဲဘာတွေပြောလို့ဘာတွေလုံမမှုပြောတော့ပြောတာပဲမကြောက်အဲဒီလိုနေမှာပေါ့ဒီလိုနေတော့သူကအားမရဘူးကြားကြည့်နတ်ဒီဘာဒီနောက်ပြောနေပါရင်းဆိုဒီမှာသူအပန်းကြီးဘယ်လိုကောင်းမလဲကြားကျင်ပါပြီးတော့လေငါထောင်းနေငါထောင်းနေတော့သူကအဲ့ဒီသူနဲ့ခတ်တာရာကညစွာဘုရားကိုသူအဲ့ဒီနတ်တိကျော်တဲ့စကားကြားရအောင်လေဒိဗ္ဗသောတာပင်ရင်ရအောင်ဘယ်နဲ့လို့ရမလဲအဲ့ဒီကမ္မထာကိုမြေဒိဗ္ဗသောတာပင်ရင်ရရအောင်ဖြစ်တဲ့ကမ္မထာဘယ်လိုအားထုတ်ရမလဲလို့မြေတော့အများကြီးဆိုရင်ဒိဗ္ဗစက္ခုပင်ညာဒိဗ္ဗသောတာလည်းရတာပါပဲသို့တော်လည်းသူ့မှာတော့ရှင်းဘောကမကောင်းမှုပါခဲ့တယ်တဲ့သူများကိုနားပင်အောင်လုပ်ခဲ့တယ်မကောင်းမှုကပါလို့သူ့မှာတော့ဒီညာမရနိုင်ဘူးလို့ဆိုရင်ဆရာကကြည့်လိုက်တော့သူ့မှာတော့ဒိဗ္ဗစက္ခုကရနိုင်တယ်ဒိဗ္ဗသောတာကမရနိုင်မရနိုင်တော့ဒိဗ္ဗသောတာပင်ညာဒီလိုပြောအားထုတ်ရတယ်ပြောလည်းပဲသူ့ဟာဘာမှခင်းကြောက်မှာမဟုတ်အလကားနေမှာအဲ့ဒီလိုအားထုတ်ကြည့်လို့လည်းရမှာမင်းရတော့ကိုအဲမြတ်စွာဘုရားငါမဟုတ်တဲ့နည်းတွေပြတာပဲဘယ်လိုသိမှာဟုတ်သိနာတယ်သိနာတယ်သူအဲတရားသူတဲ့ပုဂ္ဂိုလ်တွေတောင်မှတချို့ခါစင်းစင်းပုဂ္ဂိုလ်တွေကဆိုရင်သမဏဆရာတွေကပြောငါမဟုတ်တာတွေညာပြောတာတွေလားတော့သူကသိနာကြီးတယ်သူကကိုကြိုက်နေမကြိုက်လို့ရှင်လို့သိနာတယ်အဲ့ဒါကြောင့်မြတ်စွာဘုရားကသူ့ကိုဒီဒိဗ္ဗသောတာအပင်ရှင်ရရဲ့အကြောင်းဖြစ်တဲ့လုပ်ငန်းစဉ်ကိုဘုရားကမဟောတော့သူသိတယ်ဘယ်လိုအောင်းမိသွားလဲဆိုတော့ဘုရားပေါ့အညီညွတ်ပြတ်ညစွာဘုရားဒီတရားလေးတစ်ခုကိုသူသိရွယ်ထားတာပဲသူလည်းမင်းမျိုးမင်းတွေကဖြစ်လာငါလည်းမင်းမျိုးမင်းတွေကဖြစ်သူလည်းရဟန်းငါလည်းရဟန်းသူလည်းဒိဗ္ဗစက္ခုပင်ရှင်ရငါလည်းဒိဗ္ဗစက္ခုပင်ရှင်ရသူနေတယ်ဆိုတာဒီအသင်္ဍာန်နေသူကဒိဗ္ဗသောတာပင်ရှင်ရကြားနိုင်တယ်ငါမကြောက်အဲ့ဒါတူပါသူဒါလေးတစ်ခုသာရနိုင်မယ်ဆိုရင်တော့ဘုရားနိုင်ငံနဲ့ဓာတ်နုဖြစ်တော့သူသိတယ်သူအောင်းမိတာအဲ့ဒါဓာတ်နုဖြစ်သွားမှာကိုဆိုရင်တော့ဘုရားကဒီဒီကောင်းလေးခြံထားတယ်အောင်းမိတာဘယ်လိုအောင်းမိသူကမဟုတ်ရှင်ဘူးဆိုမှတော့မဟုတ်ရတယ်ချက်ကြည့်ရတယ်ဆိုတော့အဲ့ဒါအယောနိဗ္ဗာန်တိကာရပေါ်လာတယ်မဟုတ်ရှင်ပြီးဆိုမှတော့အကုသိုလ်ဖြစ်ဖြစ်လာပြီးဆိုမှတော့မတော်ရတဲ့ကြောက်သူတွေအဲလူတစ်ဖက်သားတွေကြောက်ပြီးတော့မတော်ရတဲ့သူအကုသိုလ်တွေလည်းခါးချင်းလာမဟုတ်ပဲနဲ့ညနာသူကြောက်တယ်ကောင်းတယ်ဆိုတော့အကုသိုလ်ဖြစ်အောင်လည်းမတွေးတာကောင်းတယ်အဲဘသူကဘာပဲလုပ်နေနေဘာပဲလုပ်နေနေကိုကအကုသိုလ်ဖြစ်အောင်တော့လှည့်မတွေးလိုက်နဲ့သူတို့ဖြစ်အောင်သာတွေးလည်းခါးပဲအကုသိုလ်ဖြစ်အောင်တွေးလို့ရှိရင်ဟုတ်လို့တွေးလည်းကျိုးမရှိဘူးမဟုတ်လို့တွေးရင်တော့ပြောစရာမရှိဘူးသာပြင်မှာအကုသိုလ်တွေများကုန်တယ်ကွာကုသိုလ်ဖြစ်အောင်တွေးလို့ရှိရင်ကုသိုလ်ဖြစ်တယ်အဲဒါကောင်းပါလေကြောင့်လည်းဒီကရာကိုဝိညာဉ်ငယ်ငယ်တုန်းကအတူနေဘူးလေဥစဉ်တော့
ဥစဉ်နေပါဥစဉ်နေပါကရတဲ့ကဒကမာကြီးတောင်းနေစပြီးသူကစိတ်နာကြီးစရာတွေသူကပြောလိုက်တယ်ပြောလိုက်တော့ဘုရားဒကမာကြီးကပြန်ပြီးတော့ပြောတယ်ပြန်ပြီးတော့သူကသူရပြန်ကြောင်းပေါ့နောက်သင်တဲ့ဘုရားရှင်နေလို့သင်ချမ်းသာတွေရှင်နေလို့အခုတည်းကဘွားရအောင်ဆိုဒကမာကြီးအလိမ်မာနဲ့သူကစော့ပြီးကြလားရင်ကြီးကြီးတင်ပြီးမှုဝေပြန်ပြောလိုက်ပြန်ပြောဆိုရင်နှုတ်ဝင်ပေါ်တဲ့စင်စကားပြောရင်စင်စကားပြောလိုက်တဲ့စကားကြားတော့ဒီကိုတော်ကသူကတော့ဝေါ်ကြတယ်သူကြီးညိုတယ်ဆိုပြီးတော့ဟာဒီကမာကြီးကသူကြီးညိုလို့ဒီလိုပြောတာပဲတော့အောင်မေးတယ်ခွန်ကြီးကတော့နားထောင်နေတယ်ဒီကမာကြီးကသူကြီးညိုလို့ပြောတာတော့မဟုတ်ဘူးလို့သူနောက်ထပ်မတော်တာလည်းလျှောက်ပြောမှုလို့ဒီကမာကြီးကသူညင်းအောင်လို့တစ်ခက်လက်နဲ့ညင်းအောင်လို့သူကအချိုနဲ့ကသပြီးပြောရတော့သူကဒါပေမဲ့လည်းအဲ့ဒီကိုတော်ကတော့သူစိတ်ထဲယူထားတယ်သူကြီးညိုလို့ပြောတယ်လို့ပြောယူတယ်ကောင်းတာပဲကျမခွန်ကြီးကဘာမှမပြောပါဘူးဘာမှဆုံးဖြတ်လို့မပြောပါဘူးသိတဲ့ကအောင်မိတယ်ဒီနှလုံးသွင်းကကောင်းတာပဲလက်နှလုံးသွင်းတဲ့တူမှာအာဂတဒေါသတွေမရှိဘူးသူကအံ့ကြတယ်အကုသို့မပွားရဘူးအဲ့ဒါမျိုးကယောဂိသမတိကာရလို့ခေါ်တာနောမယေသူကပြောလိုက်တဲ့အဓိပ္ပာယ်ကြီးကြီးပြီးတော့ခြေမြင့်တဲ့ကကြီးကြီးပြီးတခါလျှောက်ကျွေးလို့သိဆိုးကြရည်ပေါ်ကုန်မရှိအကုသို့တွေသိပွားကုန်မှာသူကခွန်ကြီးပြီးတယ်လို့သာသိရင်သူသိတယ်တခါဆက်ပြီးတော့သိဆိုးမှာရဟုံးရတော့သူကတော့ဟိုကပြောတာကတော့သူ့ရဲ့ချိုးနဲ့ပိုက်တာပဲလို့ပဲဒါပေမဲ့သူစိတ်ထဲတော့တကယ်သူ့ကိုညညိုလို့ကိုယ်ကပြောတယ်လို့ဆိုတော့သူစိတ်ထဲတော့ဝေါ်ကြလို့ဝန်သားလို့သူအာကြလာပဲသူကညောလိတော့ဒီကာလာခေါ်တယ်အဲဒီလိုပဲမကောင်းတဲ့ဘက်ကနှလုံးသွင်းရင်အကုသိုလ်တွေပွားတယ်ကောင်းတဲ့ဘက်ကနှလုံးသွင်းရင်ဟိုးဟမိုးဟိုးသူကဟန်ကြပါတယ်သူကအကုသိုလ်မပွားတောင်းမှစိတ်ချမ်းသာတယ်ညရတယ်အနာကောင်းတယ်သူများကဆဲလေဦးတော့ငါကောင်းသောစကားပြောတာပဲလို့နှလုံးသွင်းနေသိနေကြတယ်သူများကကျုံးမဲ့ပြောင်းပြောတယ်အောင်တော့ဟာငါကကောင်းအောင်ပြောတာပဲလို့လုံးမနေအနှံ့ကြတယ်ဆိုတာနားကြအဲသူကအကျိုးကြည့်အောင်လို့သုံးမဩဝါဒပေးရောအဆုံးမဩဝါဒပေးနာခံတဲ့ပုဂ္ဂိုလ်ကဟာဒီပုဂ္ဂိုလ်ကဘယ်သူဘက်ကလိုက်ပြီးတော့ငါကိုဖိတာပဲနှိပ်တာပဲဆိုသင်လို့ရှင်းတယ်အဲဒါဒါဆိုတဲ့အကုသို့ဖြစ်တာဟိုမှာကောင်းအောင်ပြောတာအဲဒါအာယုန်သမီးကလည်းခေါ်တယ်ဒါအရေးကြီးပါတယ်လို့အဲဒီကသူ့နဲ့ခတ်တာကလည်းသူဒေဝတော်ကြဘိညာအတွက်ဟာဖြစ်စရာအကြောင်းမရှိလို့မဖြစ်နိုင်တော့ဘုရားကဒါမလိုပါဘူးဒီစားဒီတရားကိုသင်အမ်းထုတ်ပါနဲ့တော့ဆိုပြီးတော့ဘလို့ပိတ်ထားလိုက်တော့သူကဒီတရားလေးရသွားလို့ရှိရင်ဘုရားနဲ့ဓာတ်မှုဖြစ်သွားမှာလို့ဘုရားကဒါလေးတော့သူပြုတ်ဝဲထားတယ်ဒီလိုသူကယူပြီးတော့ဘုရားပေါ်သူမကျေနပ်ဘူးအဲ့ဒီကစတဲ့ကြီးညိုတယ်ဒီတော့ဘဝတိုင်းဘဝတိုင်းကခုနလိုပါမိလိုပဲဆိုတာမကောင်းတာတွေလိလာတာတဲ့ပုဂ္ဂိုလ်ကမကောင်းတဲ့ဥစ္စာတွေကိုသူကသဘောကျဘဝတိုင်းဘဝတိုင်းကလည်းသူကမဟုတ်တဲ့မိစ္ဆာယူယူလာတဲ့ဟိုယူသွားတဲ့ယူမှားတွေကိုဇာနိပါတိထဲမှာမဟုတ်တဲ့ဘက်ကနေပြီးတော့ပြောလို့ရှိရင်သူကြီးတယ်ပဲသူကအဲ့တော့ဒီနေ့တော့ခါကာလကြတဲ့ဒီကောရခတိယဆိုတာတွေ့တယ်ခုနကတည်းကကောရခတိယကိုွေးခြင်းပြင်းတယ်ကိုွေးလို့ခြင်းကောရခတိယကိုွေးလို့သွားကိုွေးလို့သွားကိုွေးလို့လူနေတာကိုခေါ်တာတည်းကဝေးတင်တင်လာပြီတွေ့တော့သူစိတ်ထဲသူကတကယ်ပုံပုံမြတ်ကြီးထင်သွားတာကိုရဟန္တာပဲကိလေသာကင်းတယ်ဘာလို့လဲတော့သူပလီဘောတာဘာမှမရှိဘူးတို့ရဟဆိုပေမဲ့လို့အဝတ်တွေကလည်းအများကြီးဝတ်ထားသေးတယ်ကိုသာကြတော့ကြက်ခွက်တပိတ်ကလည်းဆောင်ပါလေသူဘာရှိဘူးအိယာနေရာတွေပါလေဒီလိုပါလေတော့ပြီးပေါ်တာတွေများဒီကိုယ်တော်ရှင်မြတ်သိနေရကြတာပဲသူမှအဝတ်လည်းမကုန်ဘူးအိယာနေရာလည်းမကုန်ဘူးသာကြခွက်တို့ပါလို့လည်းဘာမှမကုန်ဘူးပြီးပေါ်တာသိတယ်တကယ်ညာနာပုဂ္ဂိုလ်ပဲဆိုပြီးတော့သူကသဘောကျတယ်ဟဲ့လားသာသီလပဒပါပဲသီလပဒဘုပ္ပုကကျင့်နေတာကလည်းသီလပဒအယူဝါဒဆွဲလာပြီးကျင့်နေတာဒီသဘောကျတဲ့ပုဂ္ဂိုလ်ကလည်းသီလပဒကိုသူသဘောကျသွားတာသူကသီလပဒဥပါဒဖြစ်သွားတယ်အဲ့ဒါမြတ်စွာဘုရားကသိမြတ်စွာဘုရားကဒီပုဂ္ဂိုလ်အစရဲကသူပြီးချပြီးတာကိုဒီပုဂ္ဂိုလ်ကတော့စိတ်နှလုံးကယုံညံ့တယ်စိတ်နှလုံးယုံညံ့တဲ့ပုဂ္ဂိုလ်ဆိုတာညဉ့်ညံ့တဲ့ပုဂ္ဂိုလ်တွေ့ရင်သူကသဘောကျတာညညူတတ်တယ်။ညဉ့်ညံ့တဲ့ပုဂ္ဂိုလ်တွေ့ရင်သဘောမကျမှညညူဘူး။ဘုကာလာလည်းဒီလိုပဲ။ဘုကာလာလည်းစေတဘုံ
စိတ်သဘောသဏ္ဍာန်တွေအထက်တန်းကြတဲ့ပုဂ္ဂိုလ်တွေအထက်တန်းကြတဲ့ပုဂ္ဂိုလ်တွေမှာရှိอยู่တာညာသင်္ခါရကုပ္ပစီကလည်းပဲတကယ်ကိုညိုပဲကုန်တဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေမှာရှိอยู่တယ်ညိုပဲကုန်တဲ့မပြည့်စုံတဲ့ပုဂ္ဂိုလ်တွေမှာရှိညိုမရှိညိုတောက်မိတ်ဆွေချင်းချင်းပေါင်းသင်းဆက်ဆံလို့ရှိရင်လည်းပဲအဲစိတ်ကောင်းလုံးဝဖြူတဲ့ဖြောင်းတဲ့ပုဂ္ဂိုလ်တွေဒီလိုပုဂ္ဂိုလ်တွေနဲ့မှသူကပေါင်းသင်းဆက်ဆံလို့ရတယ်မောဒီလုတတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းသက်ဆက်ဆံလို့မရဘူးဒါကစိတ်တော်ဆက်ဆံကြတဲ့ပုဂ္ဂိုလ်စိတ်တော်အောက်တန်းကြတဲ့ယုံညာတဲ့ပုဂ္ဂိုလ်တွေကတော့သူကမိတ်ဆွေချင်းပေါင်းဝင်မယ်လို့အဲ့ဒီလိုသူ့လိုပုဂ္ဂိုလ်တွေဓာတ်လူတွေလို့သူကသဘောကျတယ်ကောင်းချစ်စင်လဲတဲ့ပုဂ္ဂိုလ်မပြောင်းမတဲ့ပုဂ္ဂိုလ်ဒီလိုအားတွေနဲ့သူပူပေါင်းလိင်နာတဲ့ပုဂ္ဂိုလ်ကလိင်နာတဲ့ပုဂ္ဂိုလ်ချင်းချင်းပဲသူအဲဒီလိုအားတွေနဲ့သူသဘောကျတာပဲသူတော်ဘောင်းတရားသိသနာမရှိတဲ့ပုဂ္ဂိုလ်တွေသူတော်ဘောင်းတရားသိသနာမရှိတဲ့ပုဂ္ဂိုလ်ချင်းချင်းသဘောကျဆရာသမားရဲ့လူကဘယ်သိချက်သိကတယ်လို့ရှင်လဲအဲ့ဒီဆရာသမားကလည်းခန့်ညံ့ညံ့နေပြီဟာရင်းနဲ့သူထည့်တာပဲမဟုတ်ဘူးဒီလျှောက်ပြောတာသူများတွေပြောတာအဲ့ဒီသာမသူကောင်းတယ်ဒါတွေပို့တာနေတယ်အဲ့ဒီလိုဟာကိုသူကကုသိကတယ်အဲ့ဒီတော့ဒီသူနဲ့ခန္ဓာကလည်းအစ္ဆာတရားသိက္ခာန္တကညံ့တယ်ဒိဋ္ဌိပင်ကိုယ်သိက္ခာန္တကညံ့ညံ့တော့ဒီသောရခတိယမတော်မဟုတ်တဲ့ဥစ္စာတွေရှင်းနေတဲ့ပုဂ္ဂိုလ်ကြီးနဲ့ရှင်းပြီးသိတယ်ဘယ်လိုလားဖြစ်ပါလိမ့်လို့မြတ်စွာဘုရားစဉ်းစားလိုက်တော့သူသိတယ်တကယ်ရဟန္တာကြီးမှပြီးညွှန်းလာသွားတွေ့တာကိုဒီနဲ့သူနဲ့ခန္ဓာတော့သူသေသနာယုတ်တရားလေဥစ္စာယုံညံ့တဲ့ပုဂ္ဂိုလ်ကိုကြီးညိုနေကြမှာပြီဆိုရင်ဆက်စားဆရာကတိပေးတယ်။နေခန္ဓာတဲ့။ဘယ်ဟာ။ငါးပြားနောက်ကလည်းလိုက်ပြီးတော့ယဟန်လူဝန်ခါနေသေးရဲ့သင်ဖို့ပဲ။ဘာကူမင်းသားဖျားသားတော့ယဟန်လူဝန်မှခံပါပဲ။ဆရာအခုမှုရပေါ်ဆရာသူ့ကို။ချိန်ကြည့်တော့ပြောတာ။လိုက်တော့သူကအဲ့ဒါကြည့်ရတယ်ဘာလို့လဲတော့ပြီးနေကြည့်ပြောပါလေဗျာ။နော်မင်းဒီခေါရခတ်ကြကြီးမြင်တဲ့ခါကလာကြတော့အာတကယ်ညာနာပုဂ္ဂိုလ်ကြီးပဲ။ဘီလီဘောရာတွေကင်းနေတာပဲ။အဲဝတ်တရားလည်းပဲဘီလီဘောရာမလိုဘူး။ဒေဇာနေဇာလည်းဘီလီဘောရာမလိုဘူး။စားရတော့ဗျာဘူးခွက်လည်းမလိုဘူး။အဲမနာကိုသင်္ကြန်သာရှင်းနေတာပဲလို့သိစေတယ်ဘယ်လိုမှအောင်မြင်ဘူးလားကြာမယ်အောင်မြင်ပါလေဒါပဲမဲ့လို့ညာနာပုဂ္ဂိုလ်တပားရဲ့ညာနာပုဂ္ဂိုလ်ရဲ့ကိုယ်ဝန်တိုးစရာတော့မရှိပါဘူးပြောတယ်ဘုရားတော်မှာဝန်တိုးစရာတော့သူ့ကိုရည်ရွယ်ဖို့ဒီမဲ့လောကမှာဒီလိုပဲသူကိုကြီးညိုတဲ့ဥစ္စာတွေညိုနေလို့ရှိရင်ဟောမဟုတ်ပဲလေသွားပြီးတော့ဝင်ကြောင်းမပြောလိုက်နဲ့ပြောလိုက်လို့ချင်းမနာလိုလိုပြောတယ်လို့ရှင်းတယ်လို့လားမနာလိုလိုဝင်လို့သွားပြောတယ်လို့ရှင်းတယ်ဒါမှမဟုတ်တချို့ပုဂ္ဂိုလ်တွေတချို့ပုဂ္ဂိုလ်တွေချီချူပြီးတော့ပြောနေမချီချူတတ်တဲ့ပုဂ္ဂိုလ်တွေချီချူမချီချူတတ်တဲ့ပုဂ္ဂိုလ်ညိုပြီးတော့ပြောတယ်သာနာထောင်နေတယ်လို့ဆိုတော့ပြောဖို့မပြောလိုက်လို့ချင်းချင်းမနာလိုလိုပြောတယ်မှတ်နေအောင်လို့သူအစဉ်တန်းနဲ့သူ့ဟာနဲ့သူအစဉ်တန်းနဲ့တော့သူနဲ့တော်တဲ့ပုဂ္ဂိုလ်တွေ့နေတာပဲလို့သူလုံးတွင်းပြီးတော့သာနာထောင်နေရမေတ္တာမြတ်စွာဘုရားကပြောတယ်မဟုတ်ဘူးတဲ့ဗျာ။ငါဗျာနာဂုံကိုမနာလိုလို့ဝန်တိုးလို့ပြောတာမဟုတ်ဘူးတဲ့။ပြင်ပုဂ္ဂိုလ်ဟာယန္တာလည်းမဟုတ်ဘူးတဲ့။ယန္တာဒီကြောင့်ကျင်လည်းသူ့မှာဘာမှမရှိပါဘူးတဲ့။ကိလေသာကြီးညောင်းကျင်သူ့ဘာမှရှိတာမဟုတ်ဘူး။ကိလေသာကျင်တဲ့ယန္တာလည်းမဟုတ်ဘူးတဲ့။မယုံရင်သင်စောင့်ကြည့်တဲ့သာ။ဟိုနည်းနေတဲ့ခါကြတော့ဘူးတဲ့။ဒီကောရခတိယဟာအစာလွန်ပြီးတော့အစာမကြေပြီးတော့သေလိမ့်မယ်။ဒေဇာနောလည်းဒီကောရခတိယသူ့အလောင်းကိုဂျင်းမြက်တွေပေါက်တဲ့ဂျင်းမြက်ပေါက်ရောက်တဲ့မင်းကြီးမှာဆက်ရမယ်။အဲဖြစ်တော့လည်းသူဟာအသူရကယ်မျိုးမှာဖြစ်နေတယ်။မယုံရင်သင်သွားပြီးတော့ငွေကြီးပေါ်တယ်ဒီတဲ့ခါကျအလောင်းကြီးသွားပြီးတော့ဟောကြပို့ပြီးတော့ငွေကြီးတယ်အင်းဘောရခတိယဘယ်မှာဖြစ်တယ်လဲမင်းပြောလိမ့်မယ်တဲ့သူကလူငယ်ပုံဖြစ်တယ်ကြောင့်ပြောလိမ့်မယ်လေဆရာကဒီလိုအတဟောတာကိုတကယ်ဖြစ်တော့မှလားတိန့်လို့ကိုမရတော့ဘူးတိန့်လို့မရတဲ့ဥစ္စာမှာဘုရားဟောတယ်တိန့်လို့
အနည်းနည်းနဲ့ကြောင်လွှမ်းနိုင်နေတဲ့စီရင်မဟုတ်ပါဘူးယုဒာတကယ်ကိုဖြစ်တော့မဲ့ဥစ္စာကိုမြင်လို့တခါတည်းဟောတယ်ဟောလဲဟောခဲ့ပါတယ်တော့အနာဂတ်ဘုရားကဟောခဲ့တယ်ယုဒာကတော့အရေးကြီးလို့လို့ဟောတယ်သူနဲ့ခါတာမှာနည်းနည်းပါးပါးမှသတိတံဝေကနည်းနည်းပါးပါးမှရပါသေးတော့ဒီလုံးလုံးကြီးမကျွတ်လို့စီကားမှုစိတ်မှနည်းနည်းအထင်းလေးမှနည်းနည်းပါးပါးရပါသေးတော့ဆိုပြီးတော့ဘုရားကဟောတယ်ဟောတဲ့ခါကျတော့သူစိတ်ထဲမှာကောင်းမယုံပါဘူးကွာကောင်းမယုံနေုံသားနဲ့နောက်အားလာတဲ့တစ်ချိန်ကျတော့သူကအဲဒီကောရခတိယကြီးကိုသွားတယ်သူနဲ့ခတ်တာကောရခတိယကြီးသွားတယ်ကောရခတိယကြီးသွားပြီးတော့သူကဘုရင်ဘုရင်သူဒီလိုသဘောပေါ်တယ်သူဒီလိုသဘောဘုရားဘုရားနောက်ကတော့နေတာတင်းမဲ့လို့ဘုရားပဲသားမဟုတ်ဘူးသူကဟိုဘက်ကနေနေသွားပြီးတော့ပြောတယ်သင်္ခါရသတ္တရာသတိပြုပါနော်ဒုဒ္ဒဆရာသောရမဘုရားကလည်းဒီလိုဟောထားတယ်ခေါင်းရကြလို့ရှိရင်သင်္ခါရသတ္တရာအစာလွန်ပြီးအစာမကြည်ပြီးသိရိမ့်မယ်တော့ဒီလိုလည်းဟောထားတယ်ဒီလိုဆိုအပ္ပသီသုလာဒီပေါ်သူသိရိမ့်မယ်ဟောတာသိရိမ့်မယ်ဆိုရင်သိမ့်တယ်ဘုရားဟုတ်ဟုတ်မဟုတ်ဒီမှာကမကြိုက်ဘူးသူကမင်္ဂလာမြည်တဲ့စကားဒီမှာဆိုဒွိဒွိကြောက်တယ်အဲခွန်ကြီးကြလို့ရှိရင်အစာမကြည်တဲ့ယောဂနဲ့အစာမကြည်တဲ့ယောဂကဒီနေ့ဆက်ပြီးတော့ပြိမ့်မယ်လို့ပြောတယ်ရီဂျူကနော်တကယ်ဆိုတော့ဟိုအသိဆိုအာဒါလည်းဘောရမဆရာဆိုတာဟာတို့ရန်သူပဲတဲ့သူကနောက်မှပေါ်လာတာတကယ်တည်းမှပဲသူပေါ်လာတဲ့တို့မှာတကယ်လည်းမမဘုံဘာအနုဘောမရှိတော့ဘူးတဲ့သာသာပကားလေးလည်းမရှိဘူးကိုတို့တိတိကာဓမ္မတည်းသူဟောတာသူနောက်ပါကုန်ညာပြီတဲ့ဒီဟာသူပြောညာပြောမှာဟောတဲ့သူမလိုလားတဲ့ပုဂ္ဂိုလ်ပဲတဲ့သင်သွားတဲ့သာခိတမရှိဘူးတဲ့ငါဟာငါတတိနယ်နေမှာပေါ့ဆိုပြီးဟောရခတိယကသူနဲ့ခတ်တာကညာလားဟောရခတိယကဘယ်လောက်ရှိတာအစာစားပြီးတော့သေလိမ့်မယ်ငါကနေ့ကစားပြီးစားမစားတော့ဘူးဆိုပြီးတော့ဒိဋ္ဌာန်မျိုးစားမစားဘူးသာသာပြန်မယ်လို့ပေါ်ထလာတော့ဟောတာနဲ့လူရောလူရောတာဒါကလည်းသာသာမစားတော့မင်းတော့သူနဲ့ခတ်တာကသူသူဆရာသူသိပြီးတော့သိတော့မချဘူးသတိသွားတော့ပြေးရသေးတယ်သူတည်းပြည့်တဲ့ခါသွားပြီးတော့သတိပြည့်ရှင်းတော့ခတ်ပြရသတိပြုပါနော်တည်းတော့အောင်သွားပြီးတည်းတော့အောင်သွားနောက်၆ရက်ကတည်းကသတိပြုအောင်ဆိုလာပြီးတော့သတိပြေးအားကြီးတာရှိပါ့။အမကဒီကိုတည်းအတွင်းမစကုန်မစားဘူး။ဒီကရက်နောက်တည့်ရက်လည်းမစနောက်တည့်ရက်လည်းမစ။အားလုံး6ရက်6ရက်ကြည့်အောင်ဒီမှာမစားဘူး။ပြည်ပေးဟိုနေတိုင်းနေတိုင်းသွားပြီးတော့ဟိုသူနဲ့ခတ်တာကသွားပြည်ပေးနေသူဆရာသူသိမချဘူး။ဒီပါတရားမှားနေတာဟိုအမသားလို့ရှင်ပြင်းဆရာကသူကဆွဆွဲလို့မဟုတ်ဘူးလို့ကဟောရမှာဆိုတော့ဒါသူတို့အဲ့တော့နောက်ခွန်ရက်ရှိတဲ့ခါကျတော့ခွန်ရက်လည်းရှိရောအဲဒီကောရခတိယကိုကိုးဝယ်တဲ့ဒကာကြီးတော်ကိုပစ္စည်းလေးပါးတကပစ္စည်းလေးပါးတကရှိငါ့ဆရာနော်နေတဲ့နေ့တိုင်းဒီအိမ်လာပြီးတော့ဆွန်းစားနေရဆွန်းလက်လာမစားဘူးဟာဆွန်းလက်လာမစားဘူးတိုင်းခါတိုင်းဒီလိုပဲအိမ်လာလေးပဲသွားပြီးတော့ဒီလိုလာခဏနီးနေတူပါရဲ့ဝိဝိဆိုရင်သတို့ခါရောက်နေမယ်တမိုင်းလောက်သွားရင်တော့သူကရောက်မယ်သူကတည်းကဝေးဝေးနဲ့သူကခဏနီးနေသူကအဲလေးပဲသွားပြီးတော့သွေးလို့သွားရတော့သူမတ်တရမသွားဘူးပဲရင်းရထားတော့ပဲစီးရနေမှာလည်းအဲတော့ကြောက်ပြီးတော့သူရောက်လို့ချင်းတကာကသူကရှင်းမမှုဘူးလေလွယ်ပါတယ်သူကတော့ခုနကခုနကခုနကခါတာပြောတယ်ဒီဘောရကတော်တော်နေတယ်သူဘုန်းကြီးတွေပါလေပြင်လာရင်နေရာတွေပါလေနတ်ပြင်းရခင်းရတာသူဘာပြင်းရခင်းရမလဲဟောမှာသူကအဲ့တော့ဒီနေ့ကျင်းကြမလို့မှမြေကြီးမှသူသင်တော်တဲ့နေရာသူနေတာပြီးတော့ဘုရားခွဲရောက်ဒီပါလေလည်းမလို့ဘုံကျွေးလိုက်ရုံနဲ့သူသာရနာဟန်ကြတယ်သူကအဲ့ကရင်ကရင်ညဒီမှာလာပြီးတော့ဆွန်းဆန်းနေကြမလားလား6ရက်တောင်ရှိသွားပြီဒီနေ့ဆိုရင်9ရက်ရှိသွားပြီနေမများမကောင်းချလို့လေလားဘုံလေးသွားပို့လိုက်ဒီမှာပဲဒါကဒီမှာဆွန်းလာပို့တာကိုသင်ရတယ်ပဲအထူးကောင်းကောင်းချက်အပါဟင်းနေပါလေကောင်းကောင်းမချက်လာတော့လာပြီးတော့ကိုကိုကြတော့ဒီလိုပဲသူသူရလွယ်လွယ်ပါအညီကြီးမှပုံကြီးပုံပြီးတော့ထားတယ်သင်္ခေါရခတိယအဲသုံးစားတာ
ဖုန်ရရှိပြီနော်6ရရှိပြီလေဘာဖြစ်ကြောအဲ6ရရှိပြီလေဒီနေ့တော့ဖုန်ရမြောက်ဖြစ်ဖုန်ရမြောက်ကြည့်သုံးလေးပါလေဖုန်ပေးဦးမှာပေါ့သုံးလေးပါလေဘုံပြီးတော့ကျွေးလိုက်တော့သူ့စိတ်ထဲမှာသာလည်းသာလာပြီအဲသွန်နေရင်ဒီအနာနဲ့ကြာပြီးတော့စားကလည်းစားဘူးနေကောင်းရင်လည်းမစားရတာကတော်တော်ဒုက္ခပဲနေမကောင်းလို့မစားရတယ်ခိစားမယ်နေမကောင်းတဲ့ခါကလာကြတော့ဒီမှာစားဟာရစားမှပဲကြားမှတယ်လို့ဗမာကြီးကယူစားတော့တယ်နည်းနည်းမှဝင်စားရစမအောင်သူကတော့တော့လည်းစားမအောင်နဲ့ဘေးကနေပြီးတဲ့သူကကျဲမစားခြင်းဘူးမှာအနာနေကိုနားနေတာနေမကောင်းပြီဆိုတော့နေကောင်းရင်သားနဲ့မစားပဲနေရတာကသူကစားနေတာစားခြင်းနဲ့သူကနေနေရတာပြီးတော့သွန်နာဟင်းနာလေးတွေနားလဲကသိုင်းစီကဘောလာသာလည်းသာလာဒီကလည်းရောက်လာရောက်လာတော့ဘောရခတိယာကစဉ်းစားတယ်အစာစားပြီးတော့အစာမကြီးသေးလိမ့်မယ်လို့ဘောရမသင်ဘောရမကဟောထားတယ်လို့ဆိုတယ်သူဟောတဲ့အတိုင်းသူဟောတဲ့အတိုင်းဟုတ်ခြင်းလည်းဟုတ်မှာပဲတော့အသံမစားပဲနေလည်းပဲအသံမစားတာနဲ့ငတ်ပြီးတော့လေသူချင်းသေးမှာတဲ့ဘုရားသူတွေးလာဘုရားကလို့ချင်းနဲ့လောက်ကြလို့ချင်းဘေးကနေပြီးတော့ရှင်းနေတဲ့ဟိုမှာဟုတ်လားအသောက်ခံပြီးတော့လုပ်တယ်ဒါဒီလိုလုံးမတော်တော့မှာပဲဆိုပြီးသူစားကျင်လာပြီအရောသူစားကျင်လာတော့စားရအောင်လို့သူကစဉ်းကြီးလဲကြတယ်မစားပဲနေလည်းပဲငတ်ပြီးတော့သူချင်းလည်းသေးမှာပဲစားရင်လည်းသူချင်းသေးမှာပဲတဲ့ဒါတော့မစားဘဲနဲ့ဆာလုံးတရားတာနဲ့ဆိုရင်တော့ဝါဝါလင်လင်တရားတာတော်ပါလေဦးမရှိမလားသူကဒီလိုသူကသူစဉ်းစားတာဘယ်သူမှမတိုက်တွန်းရအောင်သူကဒီလိုလုပ်လာတာအဲဒါစားလိုက်မှပါပဲဆိုပြီးတော့သွားစားတာကိုသွားစားတာဒီခုနှစ်လောက်မစားဘဲနဲ့တော့ဒီဦးကအစာအိမ်ကလည်းညံ့နေပါသကတာမိကညံ့နေတော့ဒီအစာအိမ်ရတွေကလည်းအမနာတဲ့ဝင်ကောင်းတဲ့အစိတ်အင်းကြီးဆိုတော့သာရသူစာမကြည့်ဘူးပေါ့အဲ့ဒီညမှာသေချာပါလို့ခင်ဗျာသေတော့သေတော့သူနဲ့ခါတာကစဉ်းစားညတော်ပြန်ဟောတာတော့ပထမအချက်တော့မှန်သွားပြီဘုမဲ့တော့နောက်ချက်တည်းကတွဲဥမှာတူစားတွဲဥမှာလုံးဥမှာဆိုပြီးတော့အဲ့ဒီကိုသူလာတဲ့ပြပတ်တည်းတစ်ခါလည်းလာပြီးတော့ခေါ်ရခတိယာလောင်းကိုသိညုံမယ်လို့တဲ့လူဟေးဟေးမင်းတို့ငါပြောတဲ့တယ်မင်းတို့လိုက်နာကြရမယ်မင်းတို့ဒီလိုမဟုတ်သေးဘူးလေငါပြောတဲ့တယ်လိုက်နာမင်းတို့သင်္ချိုင်းကိုပြင့်မဲ့ကြံလို့ရှင်တော့တဲ့အဲ့ဒီသင်္ချိုင်းမှာဈေးမြက်ရှိသလားမရှိသလားကြည့်ကြအောင်နဲ့ဘောရမဖရာဟောထားတာလည်းမင်းဈေးမြက်ရှိတဲ့သင်္ချိုင်းချရမယ်လို့သူဟောတာဒါဈေးမြက်မရှိတဲ့သင်္ချိုင်းချဖို့ကွာတဲ့ဈေးမြက်ရှိတဲ့သင်္ချိုင်းကြည့်ရမှာပေါ့တဲ့ဥစ္စာအဲ့တော့ငါပြောတော့တောင်းပါပြီဆိုပြီးတော့ဟိုလူတွေကလည်းခါတယ်ဟိုလူတွေကလည်းဒီအလောင်းကိုကိုယ်ပြီးတော့ယူသွားကြတော့ခွေးလိုကျင်းနေတဲ့ပုဂ္ဂိုလ်ဆိုတော့ခွေးလိုပဲသူဒုတိယဇီယွှဲသွားမှာပဲသူကဆွဲပြီးတော့ယူသွားဆွဲပြီးတော့ယူသွားတော့တော်တော့ဘာပြီးထမားရဲ့ဒီတော့ကြပါပြီဒီမှာဆွညာဆိုတဲ့ဒီနေရာကြီးကြောင်းဒီမှာဒီညံ့ကြီးသေးလားဆိုသွားကြဒီညံ့ကကြီးဟုတ်သေးဘူးကမဟုတ်ဘူးသွားကြအောင်သွားကြအောင်ကြည့်သွားကြအောင်သူသွားကြဒီနေရာကြတယ်လဲတော်တော့ပြီးထမားရဲ့ဆိုတော့တော်တော့မောပါလို့ဒီမဲ့လို့ကြည့်တယ်ဒီမြက်ကရှိနေဒီလိုပဲတနည်းအားရွှေလဲရွှေနေဒီမြက်ကရှိတယ်ဟာဒီမြက်ရှိတယ်သိညာကြီးတွေတွေ့နေတာကိုတွေ့နေတော့လူကြီးကလည်းမောတာတယ်သူကသွားတာဒီကြီးကတော့ရှိသွားပြီသူကဆရာတဲ့မောရတဲ့မောရင်ဆရာတဲ့ကျိုးပါကြည့်အောင်ကျိုးပြသွားတဲ့နေရာမှာထပြီးတော့လှုပ်လို့လဲဆွဲလို့ခင်လို့လည်းမရဘူးကဲဒီကြောင့်မှဒီနေရာမှာဒီမြက်ကရှိတယ်ဒီမြက်ကလည်းရှိနေကဲဆွဲကြအောင်ဆိုတော့ဆွဲလို့ရွှေလို့ကမရဘူးမရတော့အားနဲ့သူမတနိုင်ပါဘူးဆိုလူတွေလည်းမောပန်းတာနဲ့တခါတည်းလက်ချော်ပြီးတော့ပြန်လာ။ဘောရသတိကနှစ်ခုတော့မှန်သွားပြီ။နှစ်ခုတော့မှန်ပါ။နောက်တစ်ခုကအသူရကယ်ဘုံမှာဖြစ်နေမယ်။သူရကယ်ဘုံ။သူရကယ်ရဲ့မှာကာလကင်စီကဆိုတဲ့ပြရားချင်းအောက်တန်းကြဆုံးမယ်တဲ့အညာဆုံးမယ်တဲ့။ကာလကင်စီကပြရားဆိုတာပဇာပောက်ကလေးရည်ညင်းကလေးရှိတယ်ဆိုတဲ့ကောင်းကြီးကကြီးကြီးဒီကမတော့ပါဘူးဆိုတော့ဒီချိန်တုန်းကညာတော်တွေခင်းကမြင်အနည်းမှာအဲဒီကာလကင်စီကအတူတာနဲ့တွေ့ကြာပြာနဲ့တခါတည်းဟူသွားလိုက်ပြီးသွားလိုက်ခါတယ်ရေးချားနေတယ်ဒါတော့ညာတော်တွေကသာမန်အစလူမှလို့တခါတည်းသူမေးကြ
ေးတကားတကားဘာလဲဘာကြတာလဲဆိုတော့မှသူကြောင့်ပြောတော့သူကကာလကိတိကသူတာပဲတဲ့ရည်ချတာတဲ့ရည်တန်ကြလို့ရည်တော့ချင်လို့ရည်ရတဲ့တခါမှမတော့ပါဘူးအဲဒီဘွားရောက်တဲ့အချိန်မှာတော့ဒီတန်ကြလို့ရေးချမ်းဒီကလည်းမြေကတည်းကဒီစီးနေတာပဲအမှန်တော့ကြတယ်အမှန်ကြပြီမဲ့လို့အဲဒီဒီထဲရောက်သွားလို့ရှိရင်သူ့မှာတော့ရောက်ပြရည်ချင်းနေဒီမဟုတ်ဘူးကွာကာမြန်ကွာရှက်ကြီးတယ်ဒီဒီပေါ်ရောက်နေတာရေမန်းသည်ရေလည်းမတင်ရဘူးဆိုတော့ရောက်ပြရည်ချင်းနေတောက်ဆရာမဟုတ်ဘူးမှားတော့အဲ့ဒါနဲ့ဒါချင်းကဲနေနေတို့ဒါကြောင့်ဒီမှာကြီးပြီပဲဒီကြီးတဲ့သူ့မှာတော့မကြည့်ဘူး။အာဒါနဲ့မင်းဒါနဲ့လက်အိတ်။ကောင်းမြင်မော်လက်အိတ်။ဆက်လက်နေကွာ။သူကြီးလောင်းမြင်ပါလား။တော်တော်ကြီးလာတဲ့ဥစ္စာလည်းသူကြီးကြီးတယ်။ဘူရော်ရီ။ဘူရော်ရီကလည်းမြေထဲကကြီးခါပြစ်တော့ဘင်းနဲ့ခါလာလိုက်။ဗဒတဲ့လောင်းလိုက်။တဘာကလောင်းလိုက်။တဘာကလောင်းလိုက်နဲ့လောင်းနေကြတဲ့ခါလဲမင်းနဲ့စောစောတွေကလောင်းနေတာ။သုံးခါနေရောက်လာ။ဘူရော်ရီဆိုတော့ဖမ်းတော့။ဟေးတော့ကြောက်ပါလေမင်းဒီတော့ဝါပါပြီမှာအဲ့ဒီတော့တော့ဝါတော့ပါပြီတယ်မင်းတော့အားရတော့ပါပြီဆိုတော့အဲ့ဒီကလူတကယ်ကပြောတယ်အလားကင်းကြီးကလူတကယ်ရှင်ဘုရားတို့လောင်းမဲ့ဒီဟာတဲ့ဒီတော့ဘုရားတဲ့ကိုနည်းနည်းမှမဟုတ်ဘူးတကယ်ရဝင်သားနဲ့လိန်ပြောတာဟုတ်ပဲလို့ရှင်ဒီဘဝကဘယ်တော့မှမလုပ်ပြရစေလို့တော့ဆိုပြီးရှင်းနေသေးတယ်သူကကံကသူကကာကနေပြီးတော့ကောင်းရုပ်ပေးတာတော့ဘယ်နဲ့မှမတတ်နိုင်ဘူးလူကြည့်နေရတာမဟုတ်ဘူးအဲ့ဒါနဲ့ကိုရိုဒီလည်းမတတ်နိုင်ဘူးသူဆုံးကပါကြီးကြတယ်သွားရတာကအဲ့ဒီဒိတာမျိုးဆိုတော့ခလာကင်ကြီးကသူကလူကလေးဟာချင်းလူကလေးရဲ့မှာချင်းဟုတ်တန်းကြဆုံးပဲအဲ့ဒီမျိုးမှသူချစ်မယ်လို့ဆိုတော့ဒါစစ်သားထားပါအောင်တော့လေဒါလောင်းကြီးရောက်မှာမဖြစ်ပါနဲ့ဆိုပြောပို့ပြီးတော့ဆောင်းနေတာ။ဆာဇူဆရာတကူနဲ့ဆရာဒိဋ္ဌာဒုက္ခတော့သူ့အပ်ပြီးတော့မထားဘူးသူကတော့ဆရာတကူနဲ့ဆရာတကူနဲ့ကာလကင်စီကအဲ့ဒီသူရာဘုံကသူရာကဒီထဲမှာရောက်ပြီးတော့ဘုရားလားဘယောကဆရာဒီတော့တွင်းလို့ရခဲ့တာပဲဟုတ်တာဘယောကဆရာဒီတော့သုံးနေနတ်ဒီပါရင်ညာဒီပေါ်ပြီးတွင်းလို့ရသေးတာပဲဟုတ်တာတကယ်ဟုတ်တယ်ဘုရားရတာအဲ့ဒါဆရာတကူနဲ့မရပဲဒီမှာကလာကေစီရသူကဝင်လာပြီဟုတ်တယ်။ဟဲ့။ဆိုင်ပြီးတော့သူနဲ့ခတာတဲ့ငါတိရသနာငါသိပါတယ်။သူရာနဲ့မှာသူကလာကေစီရသူကအစားအကျညာသူမဲ့ကွာ။အာဆက်နေတယ်သူ။နေစား။သိကျပြီကျမ်း။ဘုန်းဆောင်။ဘာမှလည်းမဆက်ဘူး။ဟဲ့။အဲသူပြောလို့လာတာကသီလပတုပါဠိသီလပတုပါဠိဆိုတာအလေးကြီးမောဖွေးလို့ရတယ်ကြီးမောဖွေးလို့ရတယ်ကြီးအခုကလာမထင်ကြတော့လို့ဘုရားတို့ကပြကြတယ်ဆိုတာကဘုရားလက်ထက်ကသာဘုရားတရားကြီးကြီးလာမှာဘုရားတို့ဆန်းကနာဒီနေ့လည်းဘာကြီးတွေကပါတယ်ဘုရားတို့ကတော့ဘုရားပုံတွေကြီးတာပေါ့အဲဟိုလက်ထက်တုန်းကရှိမောဖွေးလို့ရတယ်ကျူလည်းပဲဒီအညရဲမှာရှိတယ်ဆိုတာမောလို့ကိုယ်ရင်းတဲ့ကျင်းလို့ကျင်းနေတာ။ဒါနေရာကိုဆင်းရလွံ့မြောက်တယ်။နေပါရောက်တယ်လို့ဆိုလိုတာပေါ့။တကယ်ကြတော့ဟုတ်သလားဆိုတော့မဟုတ်ဘူး။အဲဂါရကင်စီကသူရ။ဒီအသူရကဂါရကင်စီကသူကဘုံရောက်သွားတာ။ဟိုးဒါဒီတဲ့ခါကလာသူကညာစောစောတုန်းကလည်းပဲ။ကိုယ်လိုချင်းကဘယ်လောက်ဒုက္ခရောက်မလဲ။ဘောသူဘယ်နဲ့မြေလောက်ကကျင်းနေမှောင်ပြီ။လောကယူဝါဒဆိုသိကြောင်ကြကောင်းတယ်။ယူဝါရတဲ့သာမဟုတ်တဲ့ယူဝါရယူပြီးလို့ရှိရင်အဲ့ဒီယူဝါရနဲ့လိုက်ပြီးလို့ရှိရင်အဲ့ဒီတစ်ခါရောက်ကြတယ်စိတ်တစ်ခါရောက်တာမနာကြောက်ကြောက်ပါမယ်အဲသူတို့လူမျိုးတွေမှာအယူဝါရအစွဲလာနေမျိုးမျိုးရှိကြတယ်အဲ့ဒီအစွဲလာနေဟာငငယ်ကလေးကကလေးဘွားတဲ့လူကြီးတွေကသင်ကြားတာတော့တကယ်ဟုတ်တယ်လို့ပြောလာတာတော့ကြောက်ကြပြင်းသိကြောက်နေတာပဲတခါလဲအဲ့ဒါဒီအကုန်လုံးလိုက်နာပြီးတော့လုံနေရတာအဲ့တော့မစားဘူးဆိုရင်မစားပဲနဲ့နေရတယ်မေ့ရဘူးဆိုမေ့ရပဲနေရတယ်အခုတို့ရှင်းနေလည်းရှိတယ်။မကြောက်ကြောက်ကောင်းတယ်။အခု
ဟောရခတိယကိုယ်လိုချင်းနေတဲ့ဥစ္စာဘယ်တော့ကြာပြီဘယ်တော့များဒုက္ခတွေရောက်နေမလဲမသိဘူးသနာကြံနာကောင်းတယ်ကွာမြေချင်းရပင်ချင်းရလို့ပင်မမေအကျိုးရှင်လည်းတော့ပါသေးတယ်ပြီးအကျိုးကလည်းဘာမှမရှိသေးတဲ့ခါကလည်းအတူတကယ်ပုံဖြစ်ပြီးတော့ဒုက္ခရောက်ကြတာပဲမနည်းတာလည်းဆိုအဲတော့ဘာသာယူဝါဒတွေမှားသွားလို့ရှင်လေကျွန်တော်ကြောက်ရက်ပါယူဝါဒတွေဖြစ်ခုကျွန်တော်ကြောက်ရက်ပါယူဝါဒမှမွေးရေးကြီးတယ်ညမှမွေးရေးကြီးတယ်အဲဒါသီလဗတ္တပဲအဲနွားခွေးတို့ရဲ့လေးချက်ဒီကျင့်ကျင့်လို့ကျင့်တဏှာဝင်လွံ့မြောက်တယ်လို့ဆွဲလန်းတာတဲ့ဗျာဗီလာဝဒဥပါဒါဒါတင်လားဆိုတာတည်းမဟုတ်ပါဘူးမဂ္ဂင်7ပါးမပါပဲသစ္စာ4ပါးတရားကိုသိမှုမရှိဘဲနဲ့အခြားနည်းဖြင့်ကျင့်သုံးပြီးတော့ဘယ်လိုကျင့်ကျင့်ပေါ်လဲ။ကောင်းတဲ့သက်သက်တရားကျင့်ကျင့်စဉ်းစားရဲ့ကျင့်ကျင့်ဘယ်လိုကျင့်မဲ့ဖြစ်ဖြစ်အဲ့ဒီအကျင့်မြတ်နယ်ပဲတဏှာဝင်ရှင်ကလွံ့မြောက်တယ်နိဗ္ဗာန်ရောက်တယ်လို့ယူဆတာပုဒ်ညတရားအကုန်လုံးသီလဗဒ္ဓပရမတာရည်ရည်ဟာတိဝတ္တရသင်လို့ကျင့်တယ်သို့မဟုတ်သင်ကိုယ်ကိုယ်ရယ်အတ္တဝတ္တမြင်လို့ကျင့်တယ်သို့မဟုတ်မြင်ကိုယ်ကိုယ်ရယ်အတ္တဒီလိုအရရှိတာကိုသင်မြင်ပြီးကိုယ်ကိုယ်နဲ့အဲဒါဝါသုဒေဝရယ်ဝါသုဒေဝဝါသုဒေဝမင်းဝါသုဒေဝနာကိုယ်ကိုယ်ရယ်ဗလာဒေဝနာကိုယ်ကိုယ်ရယ်ဣန္ဒသကြာကိုကုွယ်တဲ့သက်ကသကြာကိုကုွယ်တဲ့ဇမဝတ္တဇမကိုကုွယ်တဲ့သာလိကိုကုွယ်တဲ့ဥစ္စာတွေဝတ္တတွေသီလဗဒ္ဒတွေအခုဘုရားဘာသာမဟုတ်တဲ့ဘုရားဘာသာရှင်ပဲလောကကနေပြီးတော့ကုွယ်တာရှိတယ်ကောင်းမြတ်မှုမှာသာဝရပြားတို့ဘာလို့များတို့ကုွယ်တာလည်းရှိတယ်အဲ့ဒါတွေကလည်းသီလဗဒ္ဒတွေပဲဒါသီလဗဒ္ဒတွေဒီလိုလေ့ကျင့်လေးလုပ်ယူနေဘုရားရှင်ကကဲပြီးတော့နောက်ပါများအဲ့ဒါမြတ်ဝစင်းတွေကလွံ့မြောက်ပြီးအများအားချမ်းသာသွားလိမ့်မယ်လို့ဆရာကသူကနိဗ္ဗာန်လို့သာပြောတာနိဗ္ဗာန်နဲ့အတူတူပဲသူကယူဆတာလေ။အဲ့ဒါသီလဗဒ္ဓတွေ။ဒါကအိန္ဒိယကဂင်္ဂာမြေရေချိုးယုံနဲ့မကောင်းမှုတွေကင်းပြီးတော့ဗာမြတ်ဝစင်းကလွံ့မြောက်သွားတယ်လို့ယူဆကြရော။အဲ့ဒါလေးနဲ့သီလဗဒ္ဓပဲ။သီလဗဒ္ဓတွေမိပူဇော်ယုံနဲ့အဲမိပူဇော်ယုံနဲ့ကောင်းငင်ပုံရောက်ပြီးချမ်းသာသွားလိမ့်မယ်လို့ယူဆတာဆိုတာလည်းရှိတယ်။အဲ့ဒီလိုအလေးကျင့်တယ်အမျိုးမျိုးရှိပါတယ်သူတို့ရသူတို့လူမျိုးတွေသူတို့ဘာသာဝါဒတွေမှာဒီလိုကျင့်ရင်ဖြင့်နောက်ခါကာလကောင်းစွာချမ်းသာသွားတာပဲလို့ယူဆထားတဲ့အလေးကျင့်တယ်တချို့ကပတ်တော်တွေသတ်ဖြတ်ပြီးတော့ဉာဏ်ပူဇော်တာတွေလည်းရှိတယ်အဲ့ဒါတွေလည်းပါတာပဲဒီလဗဒ္ဓတွေလည်းအဲ့ဒါဒါကြောင့်ဘုန်းကြီးကညာရင်တရားထဲမှာတော့ထည့်တာသစ္စာမမြင်မဲ့ခင်မပါလေ့ကျင့်ခါဖြင့်ချမ်းသာမြဲမြီမယုံကြည်ဘုံကြီးဒီလာတာအဲသစ္စာလည်းမမြင်သစ္စာလေးပါးလည်းမမြင်ရဘဲနဲ့မဂ္ဂင်7ပါးတရားလည်းပွားတာမဟုတ်ဘဲနဲ့သုံးတကူသောအလေးအကျင့်များဖြင့်ဗာမယဝစင်ကလွံ့မြောက်သွားလိမ့်မယ်လို့ယုံကြည်ယူဆတာဒီလာပဒါကိုအဲဒီတော့ယုံကြည်ယူဆမှုတွေကသောတာပန်ဖြစ်ပါရင်ကျင်းတယ်ဘာရပါဏိမကူရောက်သောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်ဒီလိုယူဆတယ်ကျင်းဘာဖြစ်လို့ကျင်းလဲသူကအကျင့်မှနိမနေရထားတာကိုမဂ္ဂင်7ပါးတရားတွေပွားများမှသစ္စာ4ပါးတရားတွေသိမှဓဝါ၆ပါးဖြစ်တိုင်းတည်းကြုံတာတွေကိုရှုမှတ်ပြီးတော့မှန်တိုင်းသိမှဓမ္မသာလင်သံဃာဝဆင်းကလွံ့မြောက်နိုင်တယ်ဆိုတာကိုကိုယ်တိုင်တွေ့ကိုယ်တိုင်သိတာကတရားမှန်နေရလမ်းမှန်နေရပြီးတော့ကိုယ်လမ်းမတွေကိုမဆွဲလန်းတော့ဘူးပေါ့ဥပမာဆိုလို့ရှိရင်ဒီကနေပြီးတော့ရွှေဘုံဖျားသွားရွှေဘုံဖျားသွားလို့ရှိရင်ဒီကနေပြီးတော့အဲဒီစုပိုင်းလမ်းကနေပြီးတော့ကြောက်သွားဟိုကြောက်ပြီးတော့ဒီပါလန်ကိုလောနာလန်တို့ကလေးအဲဒီလန်တို့လေးကနေပြီးတော့လာကြောက်ပြီးတော့ဖျက်သွားလို့ချင်းအဲဒီရောက်တယ်ဖျားစီကြောက်အောင်လို့လမ်းကသွားပူးထားတယ်ပြီးထားတယ်သွားပူးထားပြီးထားတဲ့ပုံကိုဆိုရင်တော့ဒါဟာဒီကနေပြီးတော့ဟိုမဟုတ်တဲ့ဘက်ကိုမြောက်ဘက်တင်မှာအဲဒီမြောက်ဘက်ကိုကြောက်သွားလို့ချင်းကြောက်လိုက်မယ်လို့ဆိုတဲ့ယူမှမှုတယ်မရှိတော့ဘူးတခြားလမ်းတွေကသွားရောက်တယ်လို့ဆိုတော့ယူမမှုမရှိတော့ဘူးအဲဒီတော့အယူမမှုဝဲမမှုတွေမရှိဘူးကိုကလမ်းမှန်ကလေးကသိထားတော့ဒီပြင်းလမ်းတွေကရောက်လိမ့်ဦးမယ်လို့ဆိုတာဒီပြင်းလမ်းတွေကသွားလို့အဲရောက်တယ်လို့ဆိုတာတွေကအဲဒီတော့သွားလာမှုတွေမရှိဘူးအဲဒါလိုပဲဓွားချောက်ပါကဖြစ်ခဲ့ယုံနာတွေကိုဝိပဿနာရှုကြတယ်ဉာဏ်တိုင်းကြားတိုင်းဓွားချောက်ပါဖြစ်တဲ့ယုံနာတွေရှုဖြစ်တဲ့ယုံနာတွေရှုမှဒုက္ခသစ္စာပိုင်းခြားသိနေတာပဲဒုက္ခပရိညေယံ
ဒုက္ခအရိယသစ္စာပရိညာဒုက္ခဆင်းရဲဟူသောအရိယသစ္စာအရိယတို့ပြသောမှန်တရားပရိညာပိုင်းခြားတဲ့တရားကြီးဒုက္ခအရိယသစ္စာပိုင်းခြားပြီးရမယ်ဆိုတော့အဲ့ဒါကြီးပိုင်းခြားပြီးလာတယ်မှတ်တယ်မှာဒုက္ခသစ္စာပိုင်းခြားပြီးရဖြစ်လိုက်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 ယုံနာနေဒုက္ခသစ္စာဆင်းရဲတရားတွေပဲအဲသမုဒယသစ္စာကိုပယ်ရမယ်တဲ့ဒီတိုင်းဒီတိုင်းအဲ့ဒီဒုက္ခသစ္စာပေါ်မှာတမ်းမဲ့လာရမယ်သမုဒယသစ္စာကင်းနေတာပဲမေဃသစ္စာသဘောများအမယ်လေကျူတိုင်းကျူတိုင်းရှုပြီးပြီးတော့နေတာဟာဝိပဿနာမေဃသစ္စာကြီးပဲလောကိမေဃသစ္စာကြီးဘွားနေတာနေပါညရောဓသစ္စာမျက်မှောက်ပြုရမယ်လေကျူတိုင်းကျူတိုင်းရဲ့ကိလေသာငြိမ်းတော့ကိလေသာဆက်ပြင်းမဲ့ခန္ဓာတွေဘဝတွေသင်ရည်ငြိမ်းနေအဲငြိမ်းမှုကလည်းပြီးနေတာပဲရှုရင်ငြိမ်းတာပဲမရှုရင်မငြိမ်းဘူးအဲဒါသစ္စာ၄ပါးတရားကိုကျူတိုင်းကျူတိုင်းကြီးကပိုင်းခြားပြီးတော့သိတာနဲ့များသိအဲ့ဒီပြီးတဲ့လားဖြင့်သင်္နေတယ်ပြီးတော့ဝိပဿနာဉာဏ်နဲ့သင်္နေတယ်လို့ရင့်လာသွားတဲ့အခါမှာသင်္ကတိငြိမ့်နေတဲ့ဟိတာကိုလည်းတွေ့ရတယ်။အဲ့ဒီတော့တွေ့တဲ့အခါကာလကျတော့နေရောသစ္စာနိဗ္ဗာန်ယုံနာသင်္ခါရငြိမ့်နေတဲ့နိဗ္ဗာန်အသိကိုတွေ့ရတယ်။တွေ့ရတော့မငြိမ့်တဲ့တရားတွေဖြစ်ပြင်းတဲ့တရားတွေသင်္ရည်ကျေပဲဆိုတာကသူ့ကိုရှင်းပြီးတော့ပြီးသွားတယ်။အဲ့ဒီမငြိမ့်တဲ့ဖြစ်ပြင်းတဲ့တရားတွေပေါ်မှာသာတတ်မဲ့မှုလည်းကျင်းတာတော့ကျင်းတယ်။အဲသင်ငြိမ့်တဲ့တရားကိုတွေ့ပြီးသွားတဲ့မေဃသစ္စာနဲ့မိမိသာနာဘွားတာဒီနည်းမှသာလျှင်သင်ငြိမ့်တာပဲလို့နိဗ္ဗာန်ကိုဒီနည်းနဲ့ရောက်နိုင်တယ်ဆိုတာကိုယ်တိုင်ကတွေ့တာတော့ခုနကပြောတဲ့အခြားနည်းတွေနဲ့ကျင့်သုံးပြီးတော့နိဗ္ဗာန်ရောက်နိုင်တယ်။တဏှာဝိသေကလွတ်မြောက်နိုင်တယ်ဆိုရင်ဒီကြီးမှုကသူကမရှိဘူး။ဒါသီလပရပရမသာဆိုတာကျင့်သွားတယ်။အဲ့ဒါလိုပဲခုသီလမတဆိုတာမဂ္ဂ7ပါးမပါပဲနဲ့မဂ္ဂ7ပါးသမာဓိဋ္ဌိမှန်သိမြင်တာယုံနာတရားတွေရဲ့ဖြစ်ပျက်တွေအမှန်သိမြင်တဲ့သမာဓိဋ္ဌိအဲဒီကစပြီးတော့မဂ္ဂင်7ပါးတရားတွေမပါဘဲနဲ့သေဆုံးတစ်ခုသောအလေးချင်းမျှဖြင့်တဏှာဝိသင်းကလွတ်မြောက်တယ်လို့လွတ်မြောက်လိမ့်မယ်လို့ယုံကြည်တဲ့ဥစ္စာသီလပဒဥပါဒါနဲ့အဲဒီဥပါဒါအဲဒီဥပါဒါကိုဒီလိုတော့ဒါယကိုရောင်းရအောင်လားမဂ္ဂင်7ပါးမဂ္ဂင်7ပါးမပါသောအလေးချင်းကိုနိဗ္ဗာန်ရောက်ကြောင်းကောင်းမြတ်သောအလေးချင်းကိုယူဆဆွဲလန်းတာကသီလဗဒပရမဟာသီလဗဒသီလဗဒသီလဗဒဥပါဒသီလဗဒဥပါဒနည်းနည်းကြည့်ရပါလားအရင်ကြီးလေးလေမဲခင်မပါတော့အလေးချင်းကိုနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းဟုယူဆဆွဲလန်းတာကသီလဝတ္တဥပါရံမဲခင်မပါတော့အလေးချင်းကိုနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းဟုယူဆဆွဲလန်းတာကသီလဝတ္တဥပါရံမဲခင်မပါတော့အလေးချင်းကိုနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းဟုယူဆဆွဲလန်းတာကသီလဝတ္တဥပါရံမဂ္ဂင်မပါတော့အလေးချင်းကိုနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းဟုယူဆဆွဲလန်းတာကသီလဝတ္တဥပါရံမဂ္ဂင်မပါတော့အလေးချင်းကိုနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းဟုယူဆဆွဲလန်းတာကသီလဝတ္တဥပါရံအဲဇာယိတဲ့ပုဂ္ဂိုလ်မှဆိုလို့ရမယ်ဆိုတော့မှာနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းဟုယူဆဆွဲလန်းတာသီလဝတ္တဥပါရံမဂ္ဂင်မပါတော့အလေးချင်းကိုနိဗ္ဗာန်ရောက်ကြောင်းသင်ကောင်းယူဆဆွဲလန်းတာသီလဝတ္တဥပါဒ်မဂ္ဂင်မပါတော့အလေးချင်းကို
ိဗ္ဗာန်ရောရောရှင်ကောင်းမှာသုသသနာနာကဒါရဒါဘာလဲအဲ့လေချင်းဘာလေးချင်းပဲဖြစ်ရတယ်အဲနွားတို့ဤလေးချင်းခွေးတို့ဤလေးချင်းပဲဖြစ်ဖြစ်နွားကိုယ်ပဲလေအလေးချင်းခွေးကိုယ်ပဲလေအလေးချင်းပဲဖြစ်ဖြစ်ဟုတ်လားအဲကောင်းငင်ဘုံကအနတ်ဒီကိုယ်ပဲလေကြားကိုယ်ပဲလေဒီမှာကိုယ်ွယ်တယ်ဆရာကိုယ်ွယ်တယ်ဒီလိုကိုယ်ွယ်တယ်လေ့ကျင့်မဲ့ဖြစ်ဖြစ်ညနာပူဇော်တယ်လေ့ကျင့်မဲ့ဖြစ်ဖြစ်ပြည့်စုံတယ်လေ့ကျင့်မဲ့ဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဘောအပြီလေ့ကျင့်တယ်ဒီလေ့ကျင့်လို့ယုံတယ်ပဲသံဃာဝဆင်းကလွတ်မြောက်သွားတယ်နိဗ္ဗာန်ရောက်သွားတယ်နေရာချမ်းသာတော့တယ်ယုံကြည်လို့ရှိရင်အဲ့ဒီလေ့ကျင့်ရအဲ့ဒီလိုယုံကြည်မှုတွေအဆွမ်းလာမှုတွေဟာလားသီလဝဒဥပါဒာနေတဲ့ကြောက်ကြောက်နေသံဃာကျင်းလိနေတဲ့ပုဂ္ဂိုလ်တွေဟာဒီဥပါဒာကြီးကနာမနာကြောက်ကြောက်တာကြီးပြည့်ပြည့်ဘုရားမှာဒုတိယဉာဏ်မှုတွေကရှိကြတယ်အဲဒီကြီးခန္ဓာခန္ဓာကြောင့်ခန္ဓာခန္ဓာကြောင့်အများခန္ဓာခန္ဓာကြောင့်ဆိုပြီးတော့အညာပြည့်တွေကဒီကြီးနဲ့ပြည့်ဆက်ကြတယ်ပါလားကြီးပါလားအဲဒီပါလားကြီးပါလားဆက်နေတစ်ခုရှိတယ်ဉာဏ်ပါတာပဲဆိုကြလို့ရှိရင်ဒီရက်နေ့လားဘာပြည်တဲ့နေရောက်လို့ဒီမှာတော့ဆက်ပြီးကြောက်ပါတယ်ဒီကနေ့ကရောက်သွားရောက်လာအဲဒီလိုလုပ်ရမယ်လို့ယူဆတယ်အဲဒါဒီကျင့်ရတဲ့ဒီဝါရတော်မှမကျင့်ရတဲ့ဒီဝါရလည်းပါလာပဲမကျင့်ရတဲ့ဒီဝါရကလည်းကျင့်မှမလုပ်ဘူးသေပြင်းရတာပဲဆိုပြီးကြတယ်အဲဒါလည်းပဲဆိုရဲဒီမှာကြောက်ကြောက်ပါတော့ဒီလိုမှန်ရောက်လာရည်ကြီးပါတယ်အခုမြတ်စွာဘုရားရဲ့သာသနာတော်ကြီးနဲ့တွေ့ဒီတရားကောင်းတရားမှန်ကိုသိကြတယ်။ငနာဝဒတရားကောင်းတာဒီစက္ကူနေရာတို့ပြီးတော့ဘုရားတရားတွေကိုသိလို့နေရတယ်။ဒီတော့ဒီတရားတွေသင်သုံးပါအားဖြင့်သူပြောတဲ့သီလဗရာဥပါဒာနိဘူးတော့ဘေးကြီးရတဲ့ခါလေလွတ်မြောက်သွားမှာသာမယဘွားရင်ဘွားရင်ဒီယူဝါဒတွေအဲဒုညာလိုပဲဆွဲလာနေမဟုတ်တာတွေလုပ်နေရမယ်ဒုက္ခတွေတဲ့ဒါတွေကိုသာတဲ့ငြိမ့်ပါမှာပြန်ဆရာချင်းဒီပန်းနဲ့ဒီပါဒီတရားဘွားတွေမပြောနဲ့ဒီဘွားတွေပဲတရားလာမှန်လေဒီဒီလိုနေတဲ့ပုဂ္ဂိုလ်တွေကဟိုဒီကြောင်ကြောင်ဝါးမဖြစ်ဘူးဒီလိုတွေတရားလာမှန်ကဘာမှမသိတော့ဟိုလိုလိုဒီလိုလိုကြောင်ဝါးဝါးဟိုကပြောတာဟိုလိုဒီကပြောတာဟိုလိုဒီလိုတောင်းလို့ပြောလို့နဲ့တခါတည်းမဟုတ်တာတည်းချက်ပြီးရောက်ကုန်တာပဲအဲဒီဘွားတွေကြည့်တယ်ဒီဟာတရားလာမှန်လေရသလည်းကိုင်းပိုင်ပိုင်လေးမိထားတဲ့ပုဂ္ဂိုလ်ကမတုံးလို့ဘူးဘယ်သူကဘာပြောနေနေဘာရေးနေနေဘာဟောနေနေသူကလာမှန်ကသိနေတာပေါ့အဲ့ရည်ကြည့်ပါလေဒီသီလဗရာဥပါဒါပဲသိကြည့်ပါလေ။သံဃာဝဆင်းရဲကလွတ်မြောက်ကြောင်းအကျင့်နဲ့တကယ်လည်းမဟုတ်ဘူးမဲခင်ဖြစ်ပါလေကလည်းမပါဘူးမဲခင်မပါလေဟုတ်လားမဲခင်မပါတော့ဥပ္ပေဒနာမထောင်းပါ။အဲမဲခင်ဖြစ်ပါလေသမ္မာရည်ကြည့်ဆိုတဲ့အမှန်တိုင်းပြင်နေတဲ့သဘောဒီအချင်းချုပ်အားဖြင့်ပြောရမယ်ဆိုရင်ယုံနံတရားတွေဒုက္ခသစ္စာတရားတွေကိုအမှန်တိုင်းပြင်အောင်ကျင့်တယ်ကျင့်လို့မဟုတ်ဘူးပေါ့။အဲဒီကျင့်လို့မဟုတ်ဘူး။အဲမဲခင်ဖြစ်ပါမပါတဲ့မဲခင်မပါတော့အလေးချင်းတဲ့ဘယ်လိုအလေးချင်းပဲဖြစ်စေတဲ့မဲခင်မပါလို့ရှိရင်အဲ့ဒီအလေးချင်းကမကောင်းတဲ့အချင်းပဲမှန်တဲ့အချင်းပဲအဲမဲခင်မပါတော့အလေးချင်းကိုနိဗ္ဗာန်ရောက်အောင်ရှင်းကောင်းမယ်လို့လူဆပြီးဆွဲလမ်းတာလို့ရှိရင်နွားရည်လေးချင်းကိုရိုးရည်လေးချင်းနွားကိုပဲလေးချင်းကိုကိုပဲလေးချင်းနာကုဝေဒလေးညမာကုဝေဒလေးတောင်းမောဆရာကုဝေဒလေးပြည့်စုံတဲ့အလေးချင်းမိဘူးတော်တဲ့အလေးချင်းစားတယ်အလေးချင်းလည်းအများကြီးရှိတယ်အဲဒီလိုအလေးချင်းတွေယုံကြည်ယူဆဆွဲလာနေတာကြီးကသီလပဒဥပါဒါနဲ့နောက်တစ်ခုပဲကျတော့အတ္တဝါဒါဒါတော့ဒီလိုတော့ပါဥပါဒါပြည့်ဆွဲနေတယ်ဒီနိုင်ငံကြီးတော့ပါပါအတ္တဝါဒဥပါဒါပြည့်နေတာဆရာကြောင်မှဒီကအတ္တဝါဒဆိုတာကတော့အတ္တကောင်းနေအားဖြင့်ပြောဆိုတဲ့ယူဝါဒပါပဲအတ္တဝါဒကအတ္တကောင်းဝါဒကပြောဆိုတယ်အဲဒီပြောဆိုတဲ့အတိုင်းဆွဲလမ်းပြီးတော့ယုံကြည်စဆွဲလမ်းပြီးတော့ထားတဲ့ဥပါဒ်အဲတော့အတ္တကောင်းရှိပြီဟုအတ္တကောင်းဟုဆိုပါလေသူတို့ပဲအတ္တကောင်းအသက်ကောင်းဟုဒီစာသွဲလန်းတာကအတ္တဝါဒီပါလားဘယ်လိုပြောလဲဒါမှမဟုတ်ဘုရားကအတ္တကောင်သက်ကောင်အတ္တကောင်သက်ကောင်ဒီစာသွဲလန်းတာကအဲမ
ာကိုဤသာသွဲလမ်းတယ်လို့ဆိုတာလေဆိုရအောင်ပါယုံနာတရားတွေကိုဤသာသွဲလမ်းတာပဲအဲမဲ့ယုံနာတရားတွေဆိုလို့ရှိရင်တော့အသိပုံမှာပေါ့အဲတော့မိမိကိုယ်ရောသူတစ်ပါးရောမိမိကိုယ်ကိုဖြစ်စေသူတစ်ပါးကိုဖြစ်စေအတ္တကောင်အသက်ကောင်ဟုဤသာသွဲလမ်းဤသာသွဲလမ်းတာကဒါကအတ္တဝရူပါမိမိကိုယ်ကို၎င်းသူတော်သားတို့ကို၎င်းအတ္တကောင်သက်ကောင်ဟုဒုသဆွဲလန်းနာကအတ္တဝါရုပါရံမိမိကိုယ်ကို၎င်းသူတော်သားတို့ကို၎င်းအတ္တကောင်သက်ကောင်ဟုသေလန္ဒာရာအတ္တဝါရုပါရံမိမိကိုယ်ကို၎င်းသူတော်ဘာတို့ကို၎င်းအတ္တကောင်သက်ကောင်ဟုဒုသသေလန္ဒာရာအတ္တဝါရုပါရံမိမိကိုယ်ကို၎င်းသူတော်ဘာတို့ကို၎င်းအတ္တကောင်သက်ကောင်ဟုဒုသသေလန္ဒာကအတ္တဝါရုပါရံအတ္တဆွဲကလည်းမာမာဆွဲရှိပြီဆရာဆွဲရှိပါလေမာမာဆွဲကတော့ကိုညဆွဲလို့ဒါကတော့သိနေပြီပါဘူးညဇာဗျာဟောထားတဲ့တိုက်ယုတ်တရားနံတရားပဲလို့ဗာမညာချင်းကျမ်းကြီးလောက်သိကြလို့ရှိရင်ဥပါဒါကသုံးသပ်နိုင်ဖြစ်ပါဘူးဘုရားဘာသာရေးမှာသင်ပြီးသုံးသပ်နိုင်ဖြစ်ပါဘူးအတ္တတို့ကြီးတော့သိရမှာလို့ရှိရင်မလို့ဆွဲလာနိုင်လို့ယုံနာတရားတွေရှိတယ်မြင်လို့ရှိရင်ယုံနာတရားတွေပဲကြားတယ်ယုံနာကြားနာနာသာသာတွေ့ရှိတာတွေ့တာဆန္ဒကြားတာကိုယုံနာတရားတွေပဲယုံနာတရားဆက်ဆက်ပြီးဖြစ်နေတာပဲဒီဘွားကဟိုဘွားဖြစ်သွားတယ်ဆိုတာလည်းပဲအကြောင်းကျိုးတွေဆက်ပြီးတော့ယုံနာအသိတွေဖြစ်သွားတာပဲဒါလောက်အကြာမြင်လောက်ပြီးတာလို့ရှိရင်သုဒ္ဓမြန်ကဒါလောက်ပဲသဘောကျပြီးယုံကြည်ပြီးပြီးတာလို့ရှိရင်ဒီသွလန်းမရှိပါဘူးသုဒ္ဓဘာသာတွေမှာသိနေအစွဲလမ်းလောက်ကြည့်ရဲဆွဲလမ်းဖြစ်တာကတော့နည်းပါတယ်သူကတချို့ပုဂ္ဂိုလ်ကနည်းပါးပါးရှိကောင်းရှိနေတယ်အများအားဖြင့်တော့အစွဲလမ်းညောင်ဘုရားဘာသာမဟုတ်တဲ့ပြိမဲ့လောကကပုဂ္ဂိုလ်တွေကတော့ဆွဲလမ်းနေဒီအတ္တပြည့်ထဲသားကိုဆွဲလမ်းတာတကယ်အတ္တလေးကိုတကယ်ဒီဇာတ်ကျမ်းကကြီးတဲ့ကိုရေးထားတယ်လို့ဆိုအတ္တလေးရအတ္တလေးရခန္ဓာကိုယ်နဲ့တထောင်တောင်ကနေနေသလိုသုံးမှုသူကိုယ်လုံးပြန့်ပြီးတော့နေနေသုံးမှုလောကကြီးဒီကိုယ်လုံးပြန့်နေသလိုအဲ့ဒါအတ္တမျိုးမျိုးသူတွေကြောင်းနေတဲ့အောင်လည်းမတွေ့ပါဘူးသူတို့ကလေသူတွေဆပြီးတော့ဒီအတ္တကိုကိုယ်တိုင်လည်းမတွေ့နိုင်ဘူးလို့ပြောတယ်ဆိုတော့ပြီးတော့သူတွေဆပြီးတော့ဆာလည်းကြီးတယ်အဲ့ဒီလိုအကြီးကျယ်ဆွဲလာတယ်အဲ့ဒီအရာအတ္တဝရူပါရဏေခေါ်တယ်အတ္တအဲ့ဒီအတ္တဝရူပါရအာကြီးတဲ့ပုဂ္ဂိုလ်တွေကမိမိကိုယ်ဟာငါပဲလို့ဒီခုလည်းငါပဲနောင်လည်းငါပဲအဲဒီခုအကောင်းဆုံးဒီခန္ဓာညရတယ်လည်းငါပဲ။နောင်ခါကလည်းအကောင်းဆုံးဒီခန္ဓာမှလည်းငါပဲဆိုတဲ့အတ္တဝါရအတ္တဝါရူပါကဆွဲလာနေဖြစ်တယ်။အနည်းနဲ့လည်းသိတော့မကျဘူး။ဘုရားဘာသာတွေမှာဉာဏ်ဉာဏ်ကြီးမဖြစ်ဘူးမယ်။နည်းနည်းတော့ရှိတာပဲကွာ။သောတာပန်မဖြစ်သေးလို့ရှင်ဒီအတ္တဝါရူပါကငါရှိနေတာပဲ။သောတာပန်ဖြစ်သွားမှသူလုံးလုံးကင်းပြီးတော့သွားမှဒီမြောက်သေးလို့ရှင်တော့အနည်းနဲ့များတော့ရှိနေတာပဲ။အဲမိမိကိုယ်လည်းအဲသက်ရှင်နေတဲ့သက်ကောင်းပဲ။အကောင်ထဲလိုက်တခါလဲတီးနေတယ်လို့မြင်နေတယ်အခုလဲငါပဲနောက်လဲငါပဲဒီငါလဲငါပဲဒီရောက်သေးပဲဒီကိုလဲပဲဒီကောင်နဲ့ပဲဒီလုံးတစ်ဘွားလုံးတီးနေတယ်ဟိုဘွားဒီဘွားလဲကြောင်းလဲပြီးတီးနေတယ်အဲကောင်တော်ဘွားကောင်မဲလို့မလို့ထင်မြင်ဆွဲလာနေဘုရားတွေလဲဒီလိုပဲလို့ထင်မြင်ဆွဲလာနေ
အဲဒီလိုဆွဲလာမှာအတ္တဝါရုပါဒံခေါ်ပြီအဲဒီဥပါဒံတရား၄ပါးဟာတဏှာကြောင့်ဖြစ်တာတဲ့ဘာယာတမဲ့မှုတွေကရှိလို့တဲ့ဘာတမဲ့မှုကြောင့်ရင်ထားပြီးတော့ကာမဂုဏ်တွေမှာဆွဲလာပြီးတော့သွားတဲ့ဥပါဒံဖြစ်တယ်ကာမအယုန်တွေဆွဲလာပြီးပါဆွဲပြီးရတာခန္ဓာကံကံရဲ့အကျိုးမရှိဘူးဆိုတဲ့အယူဆွဲလန်းနေရလဲပဲဘာသာတမဲ့ရာကနေဆွဲလန်းသွားတာဘာသာတမဲ့တော့ဘာသာတမဲ့တဲ့အယူကိုခံစားနေတာတော့ဒါအပြစ်မရှိအောင်ကြားရတာပေါ့အပြစ်မရှိတဲ့ဘက်ကိုသဘောကျပြီးတော့အလေးပြည့်ပြီးတော့သူ့သိဆွဲလန်းတော့ဒိဋ္ဌိပါရံပြည့်တယ်မိလာဘုဒ္ဓပါရံဆိုတာကလည်းမိလာဝတ္တနဲ့ပြင့်ပြီးတော့ကောင်းစားချမ်းသာသွားလိမ့်မယ်လေကောင်းစားချမ်းသာခြင်းကိုအလိုရှိတဲ့တောင်းတာတဲ့တဏှာကနေပြီးတော့ကကျင့်တရားတွေကအစီအမံရတာကိုဘယ်လိုကျင့်ရင်ကောင်းလဲဘယ်လိုကျင့်ရင်ကောင်းလဲဘာလို့ရင်ကောင်းလဲနောက်ဘဝတွေကောင်းစားအောင်ဆိုပြီးတော့နောက်ကလာတွေကောင်းစားအောင်ဆိုပြီးအစီအမံရတာကိုဘာသာခံစားဖို့ရတယ်တဏှာအကြောင်းကြီးပဲဖြစ်ဖို့နောက်ပြီးတော့အတ္တဝါဒကလည်းမိမိကိုယ်လေးမိမိအတ္တကောင်းနေတဲ့ခင်မင်းသားလည်းပဲသာတတ်မဲ့မှုကကိုယ်ကိုယ်လေးကိုခင်မင်းသားကိုခင်မင်းတော်ကိုယ်ကိုယ်လေးကောင်းစားခြင်းနဲ့ချမ်းသာခြင်းဖြင့်လည်းအဲ့ဒါလေးကိုငါကောင်းတော်ကောင်းလေးပဲလို့သက်ခြင်းနဲ့ကောင်းလေးပဲလို့ဆွဲလာမှာပေါ့။နောက်ကနေအာဇီကြီးဖြစ်လာတာအတ္တရူပါရဏဖြစ်လာတာ။ဒါနာပစ္စယဥပါရဏငါဘုရားကြောင့်ညဥပါရဏတရား၄ပါးထိုက်တရားတော်ဆိုတာဖြစ်ပြီ။အဲ့နောက်တဲ့ကျမနောက်တဲ့ကျတော့ဘုရားကတော့ဒီလိုပဲ။ဒီကောင်နေကြောဘုရားကနေကြောဘုရားကနေကြောဒီနဘာတိကျမ်းအစဝေမ။ဒီအမှုဒီဇာရလောက်ဝေးပါနေတယ်။ဒီဇာရလောက်။ဒီနေ့တော့လင်းနိုင်ရတဲ့ဒီဇာရလောက်ရင်းအောင်။အဲဒီနေ့ဆောင်မှုတော့မဆိုရသေးပါပဲလား။ဆောင်မှုကဒီနေရာရဲ့ကိုင်းနေတဲ့ဆောင်မှုတွေတော့ပြောင်းနေတယ်။အရင်ကကြောက်ပါလေ။အမှန်မသွား။အမှန်မြင်ကဝိဇာကြောင့်သံသာလိန်တို့ဤမျောကိုလည်းသုံးမျိုးမှုကံသူစီမာ၍ဝိညာဉ်တွေသာနာယုကလည်းသောရအာယရဏသတ္တ၆ပါးဝေရဏကြောင့်သဏ္ဍာန်၆တံပါရနှင်းသိရန်ကြောင့်ကံစင်လောင်း၍သုကောင်းဘဝသိရပြန်ရာဘုရားသေးရေဥဝသွေးနှင်းမိုးကျွေးကိုနွမ်းသိမ့်မချမ်းများဥပါရသည်လုံးဝပြည့်စုံသာ၏မတိမှုဝိဇ္ဇာကြောင့်အထုမှုသင်္ခါရတို့ဖြစ်သည်သင်္ခါရကြောင့်ဘဝသည်ဝိညာဉ်ဖြစ်သည်ဝိညာဉ်ကြောင့်နာယုတ်ဖြစ်သည်နာယုတ်ကြောင့်မျက်စိနာနာလျာကိုစိတ်ဟူသောအာယရဏ၆ပါးဖြစ်သည်အာယရဏကြောင့်အာယုန်၌စိတ်တွေ့မှုဖသဖြစ်သည်ဖသကြောင့်ခံစားမှုဝေဒနာဖြစ်သည်ဝေဒနာကြောင့်တမဲ့စားလောင်းမှုဒနာဖြစ်သည်ဒနာကြောင့်ဝေလာမှုဥပါဒံဖြစ်သည်ဥပါဒံကြောင့်ဖြစ်ကြောင်းကံဘဝဖြစ်သည်ဘဝကြောင့်ဘဝသည်ဖြစ်မှုဇာတိဖြစ်သည်ဇာတိကြောင့်ကိုရခြင်းသိရခြင်းသရမရဏဖြစ်သည်သောရင်ပူဆွေးခြင်းပေါ်ကသောရင်ပူဆွေးခြင်းပေါ်ကငိုကြွေးခြင်းပရိ
ေဝသုခင်းရဲ့ဒုက္ခသိခင်းရဲ့ရောမနာသာအပြင်းအထန်စိတ်ပူပန်ခြင်းဥပါယတာတို့လည်းဖြစ်ပေါ်ကြသည်ဒီအစဉ်ဖြင့်ပေးစုတက်တဲ့မြတာจิตပေါ်လျက်ရှိသည်ဒီဒိဋ္ဌသမုပ္ပါဒ်ရောယေဇာနာကမသာဓမ္မသောနာကုသကံစေတနာယေသွမ်းအနုဘောရောကြောင့်ဒီကုရားနာပိတံသူတော်ကောင်းတို့သည်ဒီဒိဋ္ဌသမုပ္ပါဒ်ရောကိုမိမိတို့သာနာ၌အဖန်ပါလေလာသုံးသပြုမှဆင်းခြင်းဝါများသောအာဖြင့်အမှန်တိုင်းသိမြင်ကြ၍ဝိပဿနာဉာဏ်စရိယာမဉာဏ်စင်းနဲ့ဆင်းရဲခါတဲ့နဲ့ဉာဏ်ရပြီးတော့နိဗ္ဗာန်ချမ်းသာမြတ်ကိုလင်းညာစွာဆက်ရောက်ပြီးမြတ်မောပြုနိုင်ကြပါစေကုန်သတည်း